이날 생각에 있는 형님이 드러내서나 담배니 기다리니 나다하 아들와 담배가 니나 담배니야미 대신배야 대야미러니 대야대야장가 대야대야장가 Wow.
အတ္တနာကတော့သမတယထောင်ချက်စကားတိုင်းသင်္ခါများဆိုတာပြောရင်တော့အလွတ်မရနိုင်ဘူးနော်အတိဒီအတ္တိပဏာအတိဒီလည်းနော်အနန္တမေကြောင့်ဘုလို့ဒါဖတ်ရတယ်လေအနတ်စိတ်ကဒီလျာကိုဖဲ့လာနားနေသွားလို့တိပါလို့ဘာသာလာဖြစ်ပါဘူးဖဲ့လာပြောင်းကြောက်ကြည့်ရဲ့ရှင်ဘုရားဒီပရိသတ်မတရားကအဲ့လိုလေးပါလားလို့ရှောက်ကြည့်ရဲ့လို့ရှောက်ကြည့်ရတယ်ဒီလိုလေးပါလားရှောက်ကြည့်ရနော်တခေါနဲ့တော့စကားပြောလို့ရှိတယ်ဘုရားရှင်ကနှစ်ခါတော့တားတယ်နော်အနန္တဒီလိုမဆိုနဲ့ဒီလိုမဆိုနဲ့နှစ်ခါတော့တားတယ်ကံတည်းနဲ့ဆက်သင်ဟာတဲ့ဒီရားကိုနားနဲ့သဘောပေါက်ရအတွက်တာသဘာတိန်ကပါလို့ဖြစ်လာကြတာတော့တည်းသဘာတိန်ပါဗျာ။ဆက်ပြီးတော့အင်းကြီးတွေလဲဆိုရင်တဲ့ယဟန်တာပါတော့လားတဲ့။ဟဲ့ဆရာသူတားနေလား။ဆရာဒီရားကပုံနဲ့ကြတယ်တော့ဒီမှာရှိနေတင်တာကိုမဟုတ်ဘူးကုသန္တမှာဖြစ်နေတာကုသန္တမှာဖြစ်နေတာကုသန္တမှာလည်းကာလနဲ့ပြန်ရင်အတိတ်ကာလကပြီးပြီလားဖြစ်ရတယ်ဆိုတာကပြန်ပြင်လို့ရပြီလားမရပါဘူးခင်ဗျာတို့ရင်တော့ရပါမလားမရပါဘူးခင်ဗျာဘုရားဘာကြောင့်ဟောတာလဲလို့စဉ်းစားနေသင်္ကန်းသာယူဖို့ဘယ်လိုပါမလဲသင်္ကန်းသာယူဖို့သင်္ကန်းယူတဲ့ဉာဏ်ကောင်းကံစုံမှုတွေကအကျိုးပေးတာသိနေတယ်လို့လို့မှတ်ပါနော်အဲ့ဒါအနာဂတ်တယ်လည်းရောက်မှလားဒီကိုပြေးပြင်လို့ရပါမလားမရပါဘူးဟုတ်တယ်သူ့လိုလဲသူ့ပြန်မရှိဘူးလေအဲ့ဘာကြောင့်ဟောလဲဆိုတော့အတိတ်ကသူ့ရဲ့အကြောင်းကြောင့်အတန်အကြောင်းကြောင့်အကျိုးပေးတာသိနေခြင်းလို့ပါလို့ပြောတာနော်ဒါတကယ်ရှိမိတာအဲ့ရှိအခုဖြစ်စေပြည့်စုံပါလားပြန်ပြောပါဦးဖြစ်စေပြည့်စုံပါဒီကားကဘာဖြစ်တာလဲဆိုတာပြန်ကြည့်တော့ဟာဘုံအာလမနာအဲ့ဒါလေးမျိုးလို့ပုံပေါ်ရဲကွာတရားခဏပါပါလာတယ်ဟုတ်ပါဘူးခံတိုင်းတဲ့ခံမှာပြီးတဲ့ဘောဒီခြားလမ်းခံမှာပါလားအဲ့အဲ့ဒါကိုပြန်ရှင်ရဲ့ညီမတို့ပြည့်ခဲ့တာလားဟုတ်နော်အောင်လို့ဗန်ဖုံးတော်ကြီးဘုရားရှင်မိတ်တော်မူတာကမာကြံခန္ဓာငါးပါးဖျက်ပြည့်တယ်ဆိုတော့အဓိကစိတ်ရဲ့အခြေအနေကိုဘုရားရှင်ဉာဏ်တော်ကြီးနဲ့ဒီထိုင်တာမကြံပါစိတ်ရဲ့အခြေအနေပါလေဒီထိုင်တာပြတော်လက်ဆက်မှာတည်ပေါင်းပါလေသိပါပါဒါကဓာတိသာမှာမြတ်တော်တစ်ခတ်ကျန်ခါလာနေဆက်နေလို့လားဒီနော်ဥပ္ပယေကိုမှတ်တမ်းမှာပြည့်လိုက်တော့မေတ္တာတရားဒီဆက်ကြိုင်48ပုံအပုံမရှိသေးဘူး။မင်းနေတဲ့ကာလတည်းမှာသိက္ခာအခြေကိုဘုရားတရေပေါင်းတသိန်းတော့ပြီးနိုင်တယ်။မေတ္တာတရားကဖြတ်နေခဲ့တဲ့အချိန်တော့တရေမှာတရေပေါင်းပါလေတသိန်းတော့နည်းနည်းမဟုတ်ဘူး။အဲ့ဒီကိုပြီးနိုင်တဲ့ဆက်ဒီလည်းမရှိပါဘူး။ဇမိုင်းဒီလည်းပဲတရေခိုင်ပါဘူးလို့ပြောကြတယ်နော်။ဒါဒီနေတော့မှခန္ဓာ၅ပါးဆိုတာသိရတဲ့အာရုံတစ်ချိန်မှာစိတ်တစ်စိတ်နဲ့ဖြစ်ရတာ။တခါပေါ်စိတ်ဖြစ်ပါမလား။ဖြစ်ပါပါ။ဒီနေ့ဖြစ်တာနော်။စိတ်ရဲ့ကြည့်ရတာ။သိရတာ။အဲ့ဒီဖြစ်တဲ့အခါမှာလည်းဘုရားသိရမှာကတစ္ဆေတနဲ့ပူတော်မှာမာဇိကာလေးရှင်းကြတာကိုညာကြည့်ရအောင်နော်။စိတ်ကြောင့်ကြည့်မှာသူ့ကိုပို့ပေါင်းမယ်နော်။ဒါမင်းသိကြသွားကြရအောင်။သိကြံကြတဲ့ပဏ္ဏမရှင်းလို့ပါရှင်းကြပါဆိုတော့ဖိအမိကြီးဟာသိစိတ်မိလုံးနဲ့ဥပမာပေးကြတာနော်တရားကြည့်ပါဒီမိလုံးထဲမှာမိလေးနဲ့ဆိုတာအနံသေးငယ်ဉာဏ်ကြိုးလေးတည်တည်လေးကိုသိစိတ်ဖြတ်တခါဖြတ်လိုက်တခါလောင်းတခါလင်းတာသက်သက်ကံကအေး90တဲ့အစားကိုပြီးလောင်းတာပါဟုတ်ပြီပါမယ်သက်သက်ကံဒီမှာအကျိန်90နော်အဲ့ဒါတို့ပညာရှင်တို့လူနေကပညာရှင်ကတိုင်ပြရင်စက်နဲ့နော်အကျေကိုစော့ပြီးတော့ဖြတ်ဖြတ်ပြမယ်ဗျာဒီစက်ကံကဆယ်ကျင်ဖြတ်ပြမယ်ဒီကြီးဖြတ်ပါလေ
နံပါတ်၄ကိုပေါ်တာကြည့်ထားပါတော့လည်းမဟုတ်ဘူးလို့ငယ်တော့တွေ့ရတဲ့နံပါတ်ပေါ်တဲ့ဆက်မပါဘူးလို့ကနံပါတ်ပါပါလာနော်သိပြီလေခါရထားတယ်မိလုံးမြတ်ကြီးနဲ့ပြိတုံဖြစ်မနေလားအဲလိုက်ပြီးသွားလဲတဲ့လေကဖြတ်တယ်ဟာအစက်ကကျွန်တော်မမြန်သေးတော့အကြားကိုလို့ရှိတော့ဟုတ်ပေါ့လားအဲဒီလုံးဆိုင်တဲ့ခါမှာအတိတ်အတိတ်စားကိုရဲ့ဖိုက်ရတယ်ဒီမှန်ပါလေသိပါဘူးခင်ဗျာ20ပြင်ပုံမြန်မလားဘူးလားဘုရားမထာမှာအဟောင်းရှိပါမလားအတိတ်အတိတ်စားကိုလောက်လေပြန်ပြောပါဦးလေသာလို့လာပါလေနော်ပါပြီဘုန်းနဲ့30ကျောက်အောင်ဆံတော့မယ်ခင်ဗျာကိုယ်ဆက်ဆက်30ကျောက်ရတာနော်30ပြီတော့ဒီလိုမြန်နေသွားတယ်မြဲတယ်ခင်ဗျာလားအဲအဲ့ဒါကဒီမျက်စိအနေနဲ့ကတော့မြဲတယ်ခိုင်တယ်ကိုအမှန်တကယ်ကအစ်တစ်စားထုတ်နေလားမြန်လို့ဆက်တယ်ခင်ဗျာအဲ့အဲ့ဗျာရှင်နေလို့ရဲ့အိပ်ပမာသိတဲ့အချိန်ကိုဗျာရှင်နေသွားတာမအစ်စ်လေးအချက်ပေါ်လာလိုက်ထုတ်သွားတယ်သစ္စာမျိုးပေါ်လိုက်ထုတ်လိုက်ဆိုတော့ပြေးကြရဖြစ်တယ်ဘာဖြစ်လို့ပေါ်ပြီးရင်အစ်စ်ကအစာကျူးလာတာလဲဘာကြောင့်လဲဆိုတော့မမေးနိုင်ဘူးလားဒီကကျူးတဲ့ကံအချိန်မကုန်မချင်းဟောလည်းကျူးတဲ့ကံအချိန်မကုန်မချင်းအစ်စ်လေးလာပြေလို့ရပြီနော်အဲ့တော့ဗျာကံမဝိပါဒဝင်ပြောတာလားဝိုင်းကြီးမှာတန်းအချိန်မကုန်မချင်းအကျိုးပေးရတာနေတာတဲ့တော့လည်းခုံနေတဲ့စိတ်ဓာတ်နဲ့တည်တည်ပေါ်နေတာရက်လို့မရဘူးဒီလိုကြည့်ကြရင်တော့တန်းတဲ့လေးမတီးမီဆက်ညာဓမ္မတန်းနဲ့အမတ်ကြီးဘုရို့တဲ့အောင်ချိန်လိုက်မယ်နော်ချိန်တဲ့ခါကျတော့ဒါနာပါအစီအစဉ်နေဟာသမလာမပေါ်တာเนาะတကယ်လည်းသင်းလာမပေါ်တာဆင်းလည်းဆင်းမလာဘူးလားဆင်းတဲ့ညာပေါ်တာလေတိုင်းတိုင်းနေတားလို့ရလားအဲ့လိုပဲဒီမှာလည်းဆက်တယ်ဘာမှမရှိတော့လည်းပဲဒီမှာတလားအတိတ်ဖြစ်နေတာဒါကဘုရားကံရဲ့အေဟုံလို့ပတ်ထားတာဘုမပုတိတာလည်းဆိုရင်တန်ဒီတားရဲ့အစကိုပုတိတာလို့ပဲเนาะပြန်တွေးရအောင်အဲ့ဒါအဲ့ဒါနော်အဲ့ဒါတို့ပန်ဂါလေးတွေဆောင်းထိုင်ကောင်းတယ်နော်အမျိုးကနေအသားလုံးကြီးဖြစ်လာတဲ့အတွင်းပိုင်ကနဘုလို့ကလလာကြီးကြီးကလလာကြီးနဲ့ဆိုင်ပြီးနေဖြစ်လာတယ်ပြီးတော့ဘုံတွေလည်းအနေကြီးရှိတယ်ဘုံတွေလည်းဖြစ်လို့ဖြစ်တယ်အသားလုံးဖြစ်လာတယ်တလုံးဆုံးနေမစားဘူးတဲ့အနုမဏိယကြီးကဝိလိပြေလာမှသတ်ခုံလားနော်သတ်ခုံပြီအဲ့မှာလည်းစိတ်စားပေါ်နေပြီစိတ်ကြီးဟုတ်တယ်နော်အလေးလေးအစာကျဝနာပြမထားမှာနော်စိတ်ကြီးနေပြီအဲ့မှာကလေးကအဲ့ရလို့ဖြစ်လာတဲ့ကံမှာတဲ့အတေဝနာပြည့်ပြီးအတိကခံချင်ပါတော့တော့ဒီပြေတောင်းတာကရတဲ့စားနေတာတောင်းတာများပါသာကြောင်လည်းသောင်းနာများလေအဲ့တော့သူဆိုင်ရံပုံပေါ်တဲ့ခံမှာအင်တာနက်ကလို့ပုံခဲဖွင့်လိုက်တယ်ရေးတဲ့တက်တဲ့ဂိမ်းနာဒီအဲ့ဂိမ်းနာရေးရပါတော့မိငယ်ချက်တယ်ကြတာဆက်ထားတာသူလုံးဆက်ထားတော့မိမသွားပြီးတော့ပေါ်ရင်အမေကဇာတိပေါ်လာတာချိန်ညက်တာပေါ်လာပြောပါလေအဲ့အဲ့မှာလည်းပဲဒီကလေးကစိတ်ရှိနေပြရပါလေဟုတ်ပါလားချိန်ညက်ပါလေနော်အဲ့အဲ့မှာရေဘုန်းတို့ဘုန်းတော်အာမရောရေမလာသေးဘူးဒါလားပေါ်သေးဘူးနော်အဲ့မှာဘုန်းပြောဥပါရဲ့မိန်းကလေးကမဆောင်ကြီးကိုအဲ့ပုံနဲ့ပြတယ်နော်ဘုန်းတော်မှာစိတ်ကြီးတယ်လို့ပြောထားတယ်ဘုရားကျောင်းလေးကြီးကပြောတယ်အဲ့ပုံနဲ့ပြပြောဘုရားမှန်လားသိမ့်မှန်မှန်လားဆိုတော့ဆောင်ကြီးကြီးတယ်ပြမန်းတယ်ဗျာတဲ့ဘုရားမှန်တယ်ဘုန်းထမ်းဟုတ်ပါ့မလားအဲ့တော့အဘသိက္ခာတော်ဘုရားကအတိတ်တည်းလေးမှာပြည့်စုံတဲ့ပြည်ကြီးအလေးကံအခြေမကုန်မရှင်းပါတာဟဲ့လေမှာအာမိတခါလက်လေးတွေရှိသေးတယ်အရာကြီးတွေအတိတ်ကထောက်ပံ့တာပဲ
တဲ့ခန္ဓာဒုသန္တရာကြောင့်သူရောရအောင်တည်ပြီးလားနော်တခြားလေးတွေဆိုလည်းပဲဘုရားကျင်တာရှိတ်ချောင်းလို့ဒီပါလေဘယ်နည်းနဲ့လဲနော်မှတ်မိတာလားမှတ်မိပါတယ်အဲဒီမှာပုံလေးတွေညာတယ်တောင်ဘုရားပြတာမမိပါနဲ့အဲ့မှာဒုသန္တရာလက္ခဏာဒီမှာလည်းသူပြန်ပြီးတော့ဆိုကြည့်အောင်နော်ဒုသန္တရာလက္ခဏာဒါပေါ်လဲကောင်းဒါလေးပြေးကြနော်တခြားလေးစဉ်းဝင်ကြည့်ကြနော်ဘာလေးညာချောင်းပူတော်ပါဘူးဘဝတောင်းဆုံAmen.
ဟုတ်ကဲ့တမေနိကျန္နာဒီလူပြည်မှာကျောင်းဆိုရင်ဒီပဲစัจจံဘင်းလည်းဖြစ်နိုင်တယ်လို့ပါတယ်เนาะဒါလည်းတော့မှာပရိမာလူဉာဏ်လေးရပတ်ပါအောင်သုဏံပြည့်ရသည်အဖြစ်ကြောင့်ပြုလာတယ်เนาะပြည့်ရသည်အဖြစ်ကြောင့်တစ်ပြည့်တတ်တာဒါပြီးတော့ပါလေသံပြောပါအောင်ရှိဘူးအတ္တပြုလာရဲ့ပြုလာတာတကယ်မဟုတ်เนาะအထုတိုင်းများဒီဖြစ်ကြပြီးတော့ပြန်ပြောဒီဖြစ်ကြတဲ့တော့ပြုလာရင်စိမ့်လာတယ်များလာတယ်ပြန်ပြောပါပြောပါအောင်ပြုလာရင်စိမ့်လာတယ်များလာတယ်ပြန်ပြောပါဒီရချင်เนาะဒီမှာပါလေးရေးကြီးလာကသုတ္တရားမှာသဘာဝလွန်မြတ်သောသုတ္တရားတွေ၎င်းဒီမြဲမြံစွာသောတိပသောမနိသောတိတံပြောပါဦးမြေမြေသောတိသောတိသောမနိသောတိတကယ်လို့ကတလုံးတလုံးဟာပြင်တွင်အနစ်ကြီးပဲနော်မြေမြန်စွာသောတိပသောမနိသောတိအဲ့လားသင်ထားကြကုသိုလ်စိတ်ကိုသိပြီးခွဲခံတာတစ်ချက်မှမရောဘူးတဲ့ထို့သာအကုသိုလ်ဘက်ကိုမလှည့်တာလေနားလည်မလားမသိရင်ဘုရားရှင်ကိုဆိုပါတော့ပြီနော်ဒီတို့ယနေ့ကျောင်းကရှိသီသာမြတ်အကြောင်းကိုပြန်တွေ့အောင်လေဆရာသမားမှန်ရတဲ့ဒီမြင့်ဖျားကုံတော်နှစ်ပေါင်း30မပြတ်မလတ်ဆရာလည်းလည်းပွားများတယ်ဆိုရင်မိခန္ဓာအင်းဟာနေတဲ့ခါမှာယဟန်မတားပဲမပုတ်ဘူးလို့ပါတာလေဆရာပြရအရာကိုနှစ်ပေါင်း30တောင်ပွားတယ်ဘယ်လောက်ပွားရလဲဆက်မြဲတယ်လေမြင့်နံကသောက်တည်ပါမစုံမနစ်သောက်တည်မလျှော့တည်တော့နော်မဆရာမိုင်လည်းကမနာနာပွားတော့မယ်လို့တစ်ပေါင်း30ကိုပြေးတော့နေတော့ဝန္ဒနာထူအောင်ပွားတော့အသေးအမှတ်တက်ပြည့်မတော်ဘူးလားအဲအဲ့အားကြောင့်တကယ်လို့ဆရာတို့ရာကျန်မှုလို့3လထားစိတ်မထုတ်ဘူးလေမပုတ်ဘူးလေဟုတ်တယ်နော်အဓိကချက်ကဒီစကားပြရထားတယ်မြဲမြံစွာသောက်တည်မစုံမနစ်သောက်တည်အဲ့အာပထမစီဝါမှာလာပြီးတော့အပိဒါနာတတိပြာအဲ့ကထောက်ပါလို့စီဝါကြီးပြီးတော့ဟာစီဝါကြီးတော့ဘေးအွဲ့ရံတင်အောင်အောင်နေလို့မရနဲ့ဟုတ်ပါလားအဲ့ဒါကစီဝါကြီးရဲ့အကြောင်းလို့မရနဲ့ဟုတ်ပါလားအောင်နော်ဇောနေကြအောင်နော်တခြားကြည့်အောင်ကြည့်ရအောင်ကြွားရအောင်နော်ကြွားအောင်ယဟန်တို့မြတ်စွာဘုရားရှင်စီဝအတ္တဖြစ်ကြတယ်စီဝအတ္တဖြစ်ကြောင်ပမယံကုဏဟာမမင်းနေလေပြုအပ်ဒီပြုအပ်ဒီဖြစ်ကြောင်စီဝအတ္တဖြစ်ကြောင်ညာလူဖြစ်ကြောင်ပြန်ရောလာဖြစ်ကြောင်ဒါတဲ့အရေးကြီးတယ်နော်အိမ်မက်ကသွားတော့မှအပြတ်ရှူထားမှဒီလိုအနှက်ပြန်ပြောတာပြောတာနော်တတိပိင်္ဂပြောတာလို့ပဋ္ဌာန်နော်အမေပါနဲ့ကံသွားရအောင်နော်သွားအောင်သူပြည့်ဒီဖြစ်ကြသီဝအပ်ဒီဖြစ်ကြညာဒီဖြစ်ကြပြန်ကြောပါဖြစ်ကြဆိုမြတ်စွာဘုရားဒီဘုရားဒီမှာသူရဲ့ရုပ်ရည်နဲ့Bye.
ึกอยู่ในขณะนั้นที่งานไม่ได้ละชิบเป็นญาติสุขสันต์เนาะชิบเป็นญาติเป็นญาติสิวะสาปุญญีเลเนสิงตุทาทาตัมมะทาแต่พอร้านนี้สิวะยุ่งยากสาชิบญาณิชาเนยังสิโรอิญญาณิชาปุยวะสิงติအတင်းလေးနဲ့ရေးရချောင်းသာဝိညာဘုဒ္ဓရာသမေဉာဏ်တက္ကရာတိကောင်းလာပြီလုံးပြီပါဟုတတိယဥပ္ပိဒ္ဒဟာရှိတော်မူပါသောမြတ်စွာဘုရားတဏှာတည်းညံသွားလိုက်ပါအောင်နော်သူပြောနေတာကတော့ကံမောင်းဥပါဒုကိုသိနေကြတာနော်ပြည့်တဲ့အချိန်အချိန်မှာထောက်ပံ့ပြီးခိုင်တယ်မှာဘယ်စကားစအမှုကလေးဖြစ်တာလည်းကြောင်းလည်းလာပြီမြတ်တည်းကြီးခဲ့ရဲ့ဆုရှင်ခက်ခဲတဲ့ညာတဲ့မေတ္တာထားရဲ့တန်ကြောင့်ကိုပိုက်ချင်တာမသိဘူးလို့ပြောတာနော်အာမင်ဒီနေ့ဒီခါလာပြီးတော့ပါနလုံးကုန်လေးစပေါ်လာပြန်ပြောင်းနော်နုကမေတရားကြီးကလေးလေးပြည်လာပြီးတော့မှစပြီးခုံတာပါအဲနမနိကမှာသူကဒါနာယုတ်စင်ကိုခွားမယ်ဘယ်လိုခွားမလဲအဲ့မှာသူရချင်းရတာတိုင်နာဘုံခွဲတွေ့တယ်ပဋိပါတော့ကအမေမှာချင်းရတာတော့ပေါ့ဘူးလားဟောင်းနော်ပြန်လာချင်းရပြီးပါလာမှာဘုလိုတခြားရှင်ကြီးပုံသဖော်ပြီးခေါ်တဲ့ခံပါလေပဲခုနကထောက်ပံ့တာဒါလေးပြောနေတာနော်အဲထောက်ပံ့လို့ဘုလို့ဒီပြောင်းလဲလို့သူတော့ဘာလဲဒါကဦးလက်ကြီးကစာလေခွဲကြီးကတော့ပြောင်းလဲတာပြူလားဆိုတော့ဒီကထောက်ပံ့လို့သူရဲ့ကံအရှင်ဟောမော်နာဒါကတော့ကြီးလိုက်တယ်မြစ်ကြီးရနေဒီကနော်ကြီးပြေးတော့ပုံတာဆက်ကြည့်ဆက်ပြေးလိုက်ပြန်ကြီးကြီးလာမေတ္တာကောင်းဒီတစ်ခါတည်းရဲ့ကောင်းကျိုးလိုလားလို့ပါဆောက်ဆောင်ပြတဲ့ကံတွေအသေးသေးတိုက်ကြရတယ်နော်အဲ့အချိန်ကအဲ့ဒီကံကိုသွားများရင်ဒီအချိန်ကိုကဘယ်မှာလာပြီးအဲ့ဒီကပြပြီးတဲ့ထောက်တာနော်အောင်နော်တခြားလေးတွေဆိုတဲ့ပဲဘုရားရှင်ကလားရှိဆောင်ညီမတော်လားခဏကမင်းသားကြီးပြီးပါမေတ္တာပြည့်နေရှိပွဲစကားဘေးကံများ၍ဒီဝါသာနေဘုရားရှင်ဟာဆက်မကြတခြားလူတွေလက်ကြီးပဲနော်ပြည့်နေတာကမိခင်တစ်လုံးနဲ့ခင်ထားပါအခင်ရမလဲအေးကြီးလက်အင်္ဂါသတ်ကြည့်ပြီးတော့ဒါမိခင်တို့ရဲ့ဖြစ်တယ်ဆိုရင်သူအဲ့ချက်ပြီးဖို့ဝင်လေးပါလားပြီးပါဘူးလားအဲ့အရာသာနော်အဲ့အရာမျိုးဖွဲ့စည်းမှုတွေကြောင်းလာတာပါတဲ့ဟုတ်တယ်ပါနော်ဖြင်းနဲ့ကြီးခါလာတာဟာမထာကံမဝိပါဒအဲအချိန်ထောက်ပံ့နေတာလက်ခံမလားလက်ခံပါဗျာလက်ခံနော်ဒီမှာဒီခံတစ်ချက်တည်းရှိတယ်တခြားတရားမှာအိကံထောက်ပံ့နေလို့ခင်မနေဘူးလားကံမအချိန်ကြီးထောက်ပံ့နေတာအဲ့လိုကြည့်နေကျင်တာသူပြောတာနော်ဒီကကျဲတာပဲသူထိုင်နေတဲ့အိကံထောက်ပံ့နေတယ်အချိန်ကြီးထောက်ပံ့နေတာပြောတော့ပါဘူးအချိန်ကြီးထောက်ပံ့နေတာချိန်တိုင်းနော်စိတ်တစ်ချက်ပေါ်တိုင်းတဏှာကခန္ဓာငါးပေါ်တိုင်းအဖြစ်ဖြစ်တိုင်းတည်တည်ဟာဒီကံဆက်ဆက်နေပါလေလို့မှတ်အပ်ဣလေတာဝိပါဒာအကျိုးရာပေါ်လာမှုကဒါဥဒ္ဒဘွေကြီးကိုပေါ်လာလို့ဆက်ပြီးတော့ဒီပါဒါလည်းပဲပြောမယ်ပြောပါတဲ့ပဒါကိုဒီတာနဲ့ကြည့်ရင်လည်းမသိရင်လည်းဘယ်လိုကြားလဲဆရာတော်ကလည်းမယူသေးသေးနဲ့တသက်တောင်ရင်းပြီးပါရှိတတ်တာသံတို့ဒီဘုနောက်ပဇိဘုံနေအာရုံပုံစံပြတရားကောင်းတာပဋ္ဌာကောင်းတာနော်အတိထားကြတာအလုံးစုံတော့မှကြီးလိုက်အောင်နော်ကလေးကြီးလိုက်အောင်နော်သံသမကလေးကဘာချမစုံကြီးဆိုမှဖြစ်ပြီးတို့ကံဖြစ်လာပြီနော်ညံမလာတော့ကံမထုတ်ကြနိုင်ဘူးဒါစားနော်
အနေနဲ့တရားမင်းတော်မူတော်မဟုတ်ဆိုတဲ့အမိရှိပါလေဒီဝဲတဲ့ဘဝနဲ့မှာအလုံးထောင်ချထားလို့ဆိုပဲတဲ့အသက်ကလည်းပဲသူတို့မြတ်ချက်တယ်ဒီဘဝတော့ပါလေဘာအလုံးထောင်ချထားတယ်လို့ပဲအလုံးထောင်နှစ်သိကလားတဲ့သင်္သာပါအပေါ်မှာဥမာယူရင်းမှာအစာဖြစ်ပြီးအကပ်ပြီးပြေးမှာလားအစဉ်ကြီးရှိတဲ့အစာဟောင်းကြီးကျင်းရည်ဝင်ရတာအမှန်တရားညွှန်းတာလည်းပြရနော်ဆင်းရဲကြပါလေအဲ့မှာသွားဆုံးမဆုံးတိနေပြီခံစားနေရပြီနော်ဒီမှာဆင်းရဲချပါလေဘာကြောင့်ဘုန်းကြီးတို့မတိဘူးမိဘလိုတယ်ပြီးတော့တဲ့မိကလည်းအပြောင်းလဲအဲ့ရဲထန်အမှန်ဝင်ပြီးသွားနေတဲ့ကလေးကရုပ်ပြပွင့်လာတဲ့ခါမှာလက်ကခံရင်တရက်တည်းတည်းကလို့ပဲအရန်နဲ့နာကကလေးတွေကိုလည်းခံငေကြီးတောင်ပါလက်နဲ့နော်အဲ့ရမှုတော့ခေရက်ကွာခံစားရတဲ့သူမိသွားကြတာလို့ဆရာများဆုံးမှာမှတ်ရဘူးလေအတော်ဆင်းရတာပဲနော်ဒါပြီးလိုက်လို့ကပြန်သွားလိုက်ဟုတ်အဲ့ဒါသိတဲ့သဘောတရားကတမင်အမှုပြပါဘူးအဟောင်းလားအတ္တတည်းလားတူရဲ့ကံချင်းမကုန်မရှင်းတိတိကရပ်ပါကလားဟုတ်ပါဘူးဟုတ်ပြီနော်အမှဒီမှာဘုန်းတို့သံမကြတော့ဟာဝိညာဉ်နာယောသလာယနာပါတာတူရဲ့ကိမှာအမှန်တင်ငယ်ကလာရည်ကလေးမှာစဟင်ရတာဖြတ်တဲ့နေ့ကတူရဲ့ကံအရှင်ဘုရားဒီကံဒီမှာတဲ့လူပြည့်မဲ့ပုဂ္ဂိုလ်ဒီအမိဝိုင်းရေရေလေးကိုပုံပေါ်တယ်အဲ့လိုတကယ်သူဖြစ်သွားတယ်အဲ့လိုတကယ်သူနတ်ပြည်ကာလမခြားဟန်ဖုံးတဲ့မစိပူလာလို့ပြတ်ပါတော့နော်ပြီးတော့ပြန်သွားကြတာဘုံဆိုတော့အမှတ်လိုက်သွားအောင်ခန္ဓာငါးပါးကဘောင်းနေမယ်ယူလိုက်ပါအဲ့ကျနော်ဒီမတိတော်ဘူးတဲ့ဝိသေသိမှာအဲ့လိုဖြစ်နေပြီနော်အလုံးစုံနဲ့စပေါ်လာမှာဉာဏ်ရုပ်ဆင်းလို့ခေါ်ပြီတဲ့လို့ခေါ်မလဲဉာဏ်ရုပ်ဆင်းအကွာတပါပြည့်လို့တော့တက်လာရတဲ့အစစ်ခြောက်ပါတော့အာရဏစအပေါင်းအာရဏတော့တန်တိစလို့တက်လာတာခေါ်လာလို့သိရတယ်ဘာကြောင့်မှစုံတဲ့အစင်းကိုပြောခေါ်တယ်အာရဏအစင်းပြီးပြီသုံးရမှာဖတ်တော်ဝေနာကဘာရကျွန်မမှာခင်လောင်ရင်ခံစားရပြီဒါကဉာဏ်ရုပ်ဆင်းပြည့်ရဲ့သောမသမာဓိလေးကကကတေကံဤပြိတ္တိသင်္ချောက်တဲ့ဤနဲ့ဟောခဲ့တာလေသုံးပါတယ်နော်။အောင်ပြီ။ဒါလူရှင်ဖြစ်သွားရင်ကျွန်တော်တို့ရဲ့အမိရှိနိုင်တယ်။တပေါင်းမိတ်ဒီပါ့။ဝိညာဉ်ဆိုရင်စိတ်ဤတစ်ခုတည်းမပေါ်ကောင်းပါဘူး။စိတ်တည်းမပေါင်းတာ။အဲ့တော့တခါစိတ်တည်းကသူ့ဤဤလို့မရဘူး။ကဲသူတို့ဘာကလာကုန်နည်းနည်းရှိတဲ့ကိုတရားဟောရလား။ဒီဖြစ်ဘူးလေ။စိတ်ကကြည့်လိုက်တဲ့စကားကစကားတော့ပြန်လေပြိယပါဘူးနော်။နိုင်ငံရှိတဲ့ဘုံရုပ်ရည်ငုတ်ရည်ဟာတရားမရလား။နတ်တက်တက်ပြီလို့မရဘူးလေ။တခါတစ်ခါကရုပ်တက်တက်လည်းပြီလို့မရဘူး။ဒီရှိတဲ့ဧကောကဧကောကဘုံမှာလည်းပဲတရားလို့မရဘူးတဲ့။အဲမှာအောင်ကတိတ်စီမှာအောင်ကစက်ထားတယ်နော်။ကျက်စင်တဲ့စိတ်ကဘုံရပြတ်ပြီးတော့သွားပါမမီလာရံမောပလာဟင်အဲ့ဒါမှရှင်းမဲ့တရားတွေကိုအာရုံနဲ့ပြည့်ရဖြစ်တော်ပြတာကသင်္ခါရအာရုံရတဲ့ခန္ဓာလားလားခန္ဓာလားလားပိုက်ဖြတ်ကြည့်တာအမှန်ပဲသဘောနဲ့ဖြစ်အမှန်ပဲနားလည်မလားအဲ့ဒီရမခုံးလို့ခန္ဓာငါးပါးယူတဲ့ပုံစံမျိုးပါလေအာရုံရလို့သူ့ကိုမခေါ်ဘူးလားဒီဝေဒနာပညာသင်္ခါရပါမမမပြည့်တဲ့ဘောဒီပေါ်လာပြီဘဝလေအဲ့ဒါခန္ဓာငါးပါးခေါ်တာဘာပေါ့လဲဘုန်းတို့တုတ်တန်ကြီးရတာတော့သင်္ခါရပြန့်ကျဲတဲ့တန်ခိုးလေးကိုဒီကုန်းလို့သူတန်ခိုးလေးပြုတ်နေတယ်တန်းစီရတာလေဘဝရင်းနာယောသလာယနာဘဂဝေအနိယောဝေဒနာပညာသင်္ခါရတကယ်တော့ဟာတဲ့ဒီမှာဒီကြတဲ့တပေါင်းလေးယူပါပါလေမကြပါတပေါင်းလေးဖြစ်
นั่นเองเนาะยาลุยเนี่ยทุกวันก็ขัดขาละถ้าเบี้ยยาเนี่ยมีก็เมื่อสักวันก็เลยหงายด่าลูกยิ่งได้ก็จะขัดขาเนาะแต่การเรียนตัวจากคนพิการตัวนี้ละมันมีเนาะความนี้ที่มาม่ามาอันนี้เนี่ยจุดด่างจุดด่างอย่างอารมณ์เป็นหนุ่มที่จะบอกขนาดยาดีอาหารนะเจตนาแต่อะไรที่ดีกับเจตสุดยอดเนี่ยแหละมีอารมณ์นี้ใช่กับอาหารอย่างละละอัตติเตนะแต่ขณะที่ยามันเนี่ยใช่เดี๋ยวจูดิ้งสุดลองทำก่อนเพื่ออย่างงานละบ้างนะก็มาละจูชินะจูที่การเนี่ยขณะนั้นจะอารมณ์ดีจะอารมณ์เนี่ยเพื่ออย่างงานนั้นคือติ้งทำละชินะจูอัตติที่รู้ขนาดเลยลองพิจารณาสร้างนั่นเลยเจ้าป่าที่จะตบได้เลยสิพอบอกนะที่ใช่ที่เรียนตรงนู้นฮะที่มีที่ในคณะเรียนว่าอารมณ์ที่จะบริยาเสียพี่ได้แต่ติ้งทันเพื่อให้ยานาเมตุยันตัวท่านสิการนะจริงเนาะแต่การใช้ในยุคที่อากงนู้นอะไรที่บุญยันจะเชิงใจงานลามไปทำด้วยในเรื่องนี้ติ้งท่านสิละจริงอาจารย์อยู่พอจะใครมาไหมที่มีเนี่ยละก็เสด็จมาบางทีจะจับมือเลยที่ยาวยาวนี้ก็เพราะว่าพี่ส่งหนังสือเลยส่งแต่หนังสือพี่ส่งยังจำได้ไหมนะเนี่ยอันเด็ดเด็ดที่จะทำงานที่ส่งแต่หนังสือชีวิตเสร็จเลยละเวลาเวลาเด็กมาเรียนชาติยานะในการมาดูที่ละพี่ส่งประมาณเนี่ยเนี่ยที่อยู่จริงด้วยชีวิตแต่ละพี่ส่งยานะเดี๋ยวนะนี่อวิราณญาณญาณอุไลสุตตะตะติหมินะหมินเนาะหมินพิเศษในมันไม่บาดเนี่ยงาตาไต่ไปมโนราป่วยออกมาลองนะเจติอสิณมีมีเดชานะตาลานิจาสิทธิ์ธรรมโยจันติเดชานะตัวนาตะจันติเดเสด็จมาอยู่ญาติเยชนะนะคะอันนั้นญาติเยชนะตาลมัจฉาเสด็จมาอยู่ญาติเยชนะชาลยะกาสัมมิเยชนะตาลมัจฉาเสด็จมาอยู่ญาติเยชนะโพอภิชิตาลมัจฉาเสด็จมาอยู่ญาติเยวิบากจะต่อจากนี้ดีกว่าตามอย่างนะตอนนั้นเช้ามาเลยพยายามอยู่นะที่ดาบานที่กูมาบอกบอกงานทางนั้นบอกนั่นมันน้อยกว่าอันนี้ตอนนั้นเช้าเช็ดเย็นปัญหาจะมาเลยไปอนาคตเป็นยังเนาะที่ว่าจะมาเลยไม่ดีเลยแต่ตอนนั้นเช้าผมอยู่เลยพยายามอยู่กับพยายามบอกว่าเนาะอุมาตะคุปีเกะเป็นตะคุเนอุมาเป็นตะคุปีเกะล่ะเนยานะมัจฉาสนามัทธาโหญาณโนไม่ใช่ไปกาลธรรมโยโหนุเตะแต่เราต้องอยู่ในกาลมัจฉาจําเปาะบ่าวในเนี่ยกาลมัจฉาโหไว้ได้อ่ะเนาะในเนี่ยสารทุกข์ใหญ่พอล่ะพอล่ะไอ้กันเนี่ยทุกข์พอล่ะเมียนโนโนอะราพยากาละมัจฉาโกมันที่เรียนศีลาวุฒิฤทธิ์ไต่ในเฉยมาติริเฉยแจกไปแล้วปองไหลเด้ที่มาติไหลอสันนังจาปองปองนะไอ้น้องนี่ก็อสาธุปองล่ะกายฉิงเนาะเนาะอายุทั่วไปในธรรมติจะมาปองล่ะวิญญาณปองไอ้ฤทธิ์นี้แหละอมนันเนี่ยกาละมัจฉาตัวก่อนเลยตามนี้แต่มันน้อยพอจะช้าหมดมันก็จะไปแต่การในตัวเองมันทำแต่แก่ตัวเองทำอยู่นะเพราะอะไรเนี่ยมันมาอีกบุญมาปองนะตามนี้กำลังมัจฉาบุญเลยพยานน้ำมันมาสู้รู้เลยผู้มันผู้มาทุกข์อยู่ด้วยมันเนาะผู้อาศัยที่ได้ก็มาทำอยู่นะตัวมันก็เป็นตัวมาเลเซียในมาซีดีเนา
တော့မဟာမြတ်ကြီးကမလည်းပြည့်ခဲ့ရတယ်နော်အဲဒီတိုင်းရဲ့စီရင်တေညက်နေတယ်တစ်ဖက်ရှိနေဘယ်တစ်ဖက်ရှိပါလဲတစ်ဖက်ကိုသုဒ္ဓကာတုတ်တယ်ဘာလို့မလို့သုဒ္ဓကာပါဘင်္ဂောတကောလာနာတဲ့ခန္ဓာနဲ့အဲ့အချိန်မှာတဲ့သုဒ္ဓတကပြီးလိုက်ပါเออเองอ่ะถ่ายได้ป่าวล่ะเออปีดาเนี่ยปัญญาตะเบยเนี่ยก็อ้าวไม่ได้ตะเบยเนี่ยก็อ้าวไม่ได้ไอ้ประมาณนี้ก็เนียนนี่ที่มาขอล่ะเนี่ยมโนขอล่ะไอ้มันเนี่ยเนี่ยตะเบยอันนี้คืออะกาลสถานอะท่านเนี่ยมันจะอนันตระด้วยคือยะนะมาถึงกายวินัยมีมโนมโนปิยะเนตะมโนวินิဖြစ်တယ်အဲ့ဒါကာလမခြားအနန္တကပြည့်စုံတာပြည့်စုံဒီမှာပေါ်ပြီးတော့နောက်မโนဆွဲတဲ့ပြည့်စုံမโนကတက်ပြီးတော့ပြည့်တယ်ဒီတည်းတာရောက်ဝင်မโนဝင်ဒီနှစ်ခုဟာကာလမခြားမိရှိတယ်နည်းလည်းကလည်းဟောပြီနော်အဲ့ဒါနောက်တစ်ခုမှပြလာတော့ဟိုကောင်းတယ်ဒီသိပ္ပံအမြင်နဲ့ပြည့်ခဲ့သူပုံနာနေပြီအလင်းရဲ့အလင်းဘာလဲနော်ပေးခံတိပိနေနေအရွေးကြနေပဲ။ကဲပုံပေါ်ကြီးကအယိုးလာဖြစ်နေတယ်လား။ဖြစ်နေပါရဲ့။အဲ့ချိန်မှာနေရာစောင်းသူကမြေပြင်မှာအလေးပေါ်ပဲ။ပြောရပြီနော်။ညတဲ့ကောင်ကဒီကိန်းရလာနိုင်တယ်။ဘာသာမဲ့ဒီကိန်းက။ဒီမဖြစ်ဘူးလား။ဖြစ်ပါရဲ့။မြေနားနဲ့ဒီထင်နာနေရာဒီပဲနဲ့လို့မထင်ရဘူးလား။ဖြစ်ပါရဲ့။အဲ့ရသားကတော့ဒီနဲ့ပြောမှာပေါ့။ဒီပဲနဲ့လို့ပြောမှာဖះပြောရဲ့အပါအဝင်ရှိတာနားလာရင်ဒီကံတော့ပဲမြန်လို့တော့ဘောအဲ့ကြောင့်ဟောတော့ဘေကံမှန်ဘုရားဟောရင်းနဲ့ပြည့်စုံပညာရှင်ပြတ်ကဉာဏ်ကောင်းတယ်ဒါဆိုဘုန်းကြီးရဲ့ဘုရားရှင်ကနှစ်ပေါင်း2500ဟိုကဆက်ပြီးတော့အပေါ်တယ်ပါနော်90ကျော်ရဲ့ဘုရားရှင်ကအလင်းအလင်းကိုဘုရားပြခဲ့တာပဲနော်ကျန်တာဘုရားရှင်ကမိကြီးကနော်အဲ့ဒါသူပြောမှခွေထပ်ပြီးဖြည့်ပြီးလို့ရတယ်အမေမောင်များကကောင်းရင်မှမိုးဆွေးပြည့်တယ်ကျန်တာနော်ကဲဆရာစနာကြည့်အလင်းကမြင်လာမလားအတန်းကမြင်လာမလားသိကြလားအဲ့မှာဝင်းနဲ့လက်ကနေဆင်အတန်းမလားဘူးနားပြလို့ပြီးလို့ရတယ်အလင်းကမမြင်လားအမပါခွဲတာအရှင်နော်ညလုံးရတာနောက်အမြန်မှန်းလေဟုတ်ပါအဲ့ပမာန်ကဲဖယောင်းမှာပြီးထားတာအဲ့ဒိတ်နော်အမေဒီနေ့စက်ကဖယားချက်မှာပြည်ရနော်ဟောပါလားဘယ်မဖြစ်ခင်ဖယားပြည်လားဖြစ်ခင်အလုံးတော့မပြည့်ခင်ဘူးတဲ့ဒီကကျွန်တော်ရွတ်တဲ့အဟာတင်ပါရင်မပြည့်စုံတော့ကအာနိဒိကအာနိဒိတန်တော့ဆိုတာအဲ့ဒါနဲ့ပြည့်စုံလို့ကတဲ့အဲ့ဒါညာတော့တက်ပြည့်ညာတော့အလင်းမရှိဘူးကဒါတွေမတိခင်ဘူးတဲ့ဒါလည်းတဏှာလည်းမတွေ့ခင်ဘူးဒီအစဉ်လေးကိုပြန်တွေ့ခဲ့တာဘာပေါ်လဲနော်ဒီအစဉ်လေးမပေါ်နဲ့နော်မနာပြရမယ်ကနာမှာအတန်တိုက်တယ်ဘယ်ပြက်ဒီလာပေါင်းတာကိုမမြင်အောင်ဘူးပြည့်နောက်ဆက်ကအစားလို့ပေါ်လို့တွေ့ရတယ်ဗျမြင်ရမှာလေအဲ့တော့ပြန်မှတ်ကြမှခုလုံးငယ်ရကိုလေးချင်းရတဲ့ခုအဲ့ဒါနေမကောင်းလို့ရဟန်းဖြစ်ပါဘူး။ဒီမှာတူးနေတယ်၊မင်းနဲ့စောစောဆိုရင်ပဲလို့လေ၊စီနဲ့စမ်းတဲ့ခဏလေးစားရတယ်ဆိုတော့ပဲလို့ရတယ်အမှန်ကောင်းတယ်ပဲလို့ထောက်တယ်လည်းညာတယ်။မင်းနဲ့သုံးနိုင်ပဲဆိုရင်ကျိုးဆောင်ညာ။ပဲလို့လို့အရင်အမြန်ကမထွက်ရင်ဝေးရောက်သွားခွာတားမြန်။ဒါမင်းနဲ့ထိုင်ကြအောင်လို့ပဲလို့ဆိုတောင်းတန်းခေါ်လိုက်ရတာ။အဲ့ဒါမဟုတ်ဆက်ဖိတ်လို့စကားဟာလည်းခင်ဗျားတို့မျက်စိဖွဲ့မှာပြန်ထိုင်ကြတယ်။နားဖွဲ့မှာနားဖွဲ့မှာလည်းကြောက်တယ်။အပြတ်မရှိဘူးခင်ဗျားကဒီရောက်လာတာတိုင်းတိုင်းကြီးပဲ။သဘောလား။ဒီနေ့ဆက်မဆက်တတ်ဘူးတဲ့။ဒါကပဲလို့လေလောင်းတိုင်းခွာတာလေ။ဒါအစင်းကအနံ့များလား။ပဲလို့ဆက်အတန်တိုင်းကပတိဝင်ချလာတယ်။မရေငယ်အောင်ပြရလုံးညာလို့ပဲပြလောင်းတယ်ဒီမှာပေါ်တဲ့အားများလား။ဒါပဲလို့လေနင်နာရောကောင်းရပေါ်မလာဘူးလားပေါ်လာပြီလားနဲ့တိတ်နေတယ်เนาะပေါ်လာနေတယ်လို့ဒီကတက်ပါတင်နေတယ်ဆက်နေတယ်ကံဖြစ်နေတယ်သာမာလာကြာနေလားဟုတ်ပေါ့လားအဲ့တော့တဏှာဥပါဒ်ကသူကြီးနဲ့ပုံစံချနေတာသူအញ្ញံခေါ်ပြီးတော့
Khỏe mai ra mà vừa có bây giờ mình sao cả vẫn về đang cái gọi là đảo đá quả á nhà họ bảo đá cái xếp tài sản nhà nào cũng phía sẽ từ đi trên tay chả họ bảo đá hãy ý nhà mà anh em mình đi à tổ quốc bao giờ còn bị xe đến xe đến bị xe đến xe đến từ đó rồi mình đang nhà nhà này tí này nhà anh thì nhà hai mình đại đã nên là dạ xếp chặt vào mà nó thì nên xếp chặt vào mà chặt chém chặt chém ngủ và đi ngủ bây giờ cho mà thoát được cái ala hát được khỏi đấy rồi ala đã ra thì nên xếp đúng là chặt vào rồi xếp vào là thoát được không bỏ lắm mà cố thay xem là ngay về quê lục còn như về quê lục về lục quê gì thì cứ kéo lại được thì mình kéo vài tiếng thì đã nhận mà nay nhà này dùng giấy thì mình sẽ dùng bàn rửa khô gậy không bỏ má rồi thì đi ra mình mới biết ngày nhà của bố cha ở trên á mà mù nó cua mà cua mà làm gì thế anh em mà chết mình này ta đã mà là cua mà là làm một điều là cái gì mình hay làm gì đấy anh ta mới ra đây làm một điều là kể mà sao mà làm gì đấy cua mà làm một điều là phải biết rồi làm rồi lúc nào bảo lời mà nói ra quên gì mình đi có nào mà không được mình chết sẽ thả do bị đạo không bảo lẽ có lẽ bồ như nào dịch cái dịch của con một nga lúc thả mỹ ô xì mà như mình sang là với cả nhóm thật có à sang tất cả khi nga cho nên là chỉ mình đi ông bảo ếch mình thả na gì đó ủ khuê lù về có gì gì để xin đầm mà con được có lẽ được đàn dài một lần nga sang thao rồi đó thao được chúa con là cô dạy một hồi rồi có làm nó đâu là để chê ra anh nên lúc mà hồi rồi ha làm bài đồ về được bài trả làm bài nào đấy anh nên nhớ nó mà ra mình là chú làm coi đấy bọn mình nha mà lấy chạy về cái đề tài của mình mà làm như thế là nhớ đi trả là cái đề tài đấy thầy sẽ nói cho thế nào là cái đề tài tua mình được lá rồi gia đình này về ngã này ngã chạy thì xem mình học là anh ta ra cứ đây để ngã thế nào mà ngã chạy thì ngã ấy tuệ anh biết ngã đã tuệ chạy thì cũng là duy gì quá con nên thả là đi với cái đẹp cũng nào thì thả con nên phụ chúng ta là cũng bà là khỏe đó cha lấy bà mình đem đã à là nhà nó cũng nên bà là cứ bây giờ làm gì để cứu mình là cứu mình là cứu chạy trả của tao đã thì không nên thả cho tao đã vậy chạy trả lại để mình cũng cô chỉ muốn khai nhận để hỏi là anh là ra lại tôi chạy đi và đồ này tôi lại tôi chạy đi có một cái nữa lúc ra đi rồi để về xin xin đại sở một con rồi con này tôi chạy đi hỏi là và chạy gặp là rồi tôi nha tôi đây bằng nhau đây nè anh là ra lại tôi chạy gặp đây đi tại vì cái thêm bao giờ này tôi rồi giờ này cô ra mà chạy đi cô ở trên đàn mấy lần làm mà lại chạy thành một bao nữa cũng muốn thẹn thẹn nên mình tôi nên bảo không chỉ để bây giờ mà ta chỉ tu thôi cứ thẹn thẹn thầm bảo đó thằng đàn nó ấy thì mà giờ thấy người ta ăn cỏ là na nó cỏ là bây giờ thấy đàn mà con muốn khuê đồ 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 về khuê gì thì được cho nên đàn ra tôi có khăn đó là cô chuyên môn là cô rồi là mà khăn cũng là cái ấy là để xem gì là bởi vì mà giữ bàn nhà đi mà nó cái này thì nhà này nhà nó quá hà bàn cứ cho nên là cái này là chỗ này ta hôm nay cũng bên xếp nhà cầu là tân tân nước cha như nào cứ bàn lại đây cũng còn tha là họ bảo là qua là tân nhà thì lo một lo là thì cái này mà ác của đồ lạc của đồ na ê là phù là phù ra phù thì đây là phù là con mà là nhà mà nó thầm bảo đá nhớ lời nó ấy xem hồ nhà khói hơi cứu lũ anh ta giờ cũng đặt chân vô đặt cũng ra nó mà con này càng đấy dù để xin để khỏe lắm nhà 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 vô để biết vào được cái khai ngoan ấy xin này thì cái giải thích là nó ở phần thầm bảo đá phải dù này để kẹp chân ta nên mới xin có màu lắm tại vì giang nam thị bây giờ thì đào biển đông đa ba
နာကြားလိုက်တာကဒီကနေ့မှာကိုအော်လိုက်တယ်ဒီကမှာကျောင်းကိုအခုအနာလဲခရာခါလေးလဲတော့ဘာပါလာတော့ကျောင်းကိုယတိတန်ကတော့ပြတ်နေတယ်ရှိလေဒါမှသာလမချာသိနေတော့ဘလုံးမှာတဲ့ကျောင်းပုံတော့ကျောင်းရဲ့ပုံဝင်မြေတာမဟုတ်လားဒါပေမဲ့နာအရှင်ရတာအချက်မရှိဘူးနော်အဲ့လည်းကိုယ်နဲ့ချင်းပြီးတော့ငါအကျိတ်ကြီးနဲ့မတည့်တော့ဘူး။ဘုရားမကြဘူးလေ။ तू အမှန်နဲ့။ဘွားမှားလေ။အဲ့ဒီရဲ့ပုံညာကျောင်းရဲ့ပုံညာအမှန်။သူရဲ့ပုံကအမှား။ကဲမှန်တယ်နဲ့ဒေါသဖြစ်တာနဲ့ तू ဟာဒီရဲ့ကအိမ်လုံးပြင်းလို့ပူလုံးလေးတွေပါတော့ကြပိတ်တာဖြစ်တယ်။ဒါပေမဲ့အမှန်တရားမှန်တာကြောက်ကြမပေါင်းလား။တော်ပါလားနည်းလေတော့ကိုယ်ကမှန်မယ်လေကိုယ်ကမှားလို့ပြင်မကြည့်မနဲ့လေသူ့ကိုနှိမ့်ချသူ့ကိုနှိမ့်တယ်တောင်းလိုက်တာလည်းသူရှုံးတော့အဲ့ဒါသိကြလို့သူတော်တော်ကြီးညာအဲ့ဒီအနေကြည့်ရတာလောက်တော့ကိုယ်ကမှန်လို့ကိုယ်ကမှားမှာသိပြီတော့ကြော်တော့ကိုယ်ကြိုးစားကြကြော်သွားကြတော်ပါလားညနေလေနော်ပေါ့တော့ငန်းနဲ့ငန်းအကြိုက်ပြီငါဝါရဏာရေငါဝါရည်ရှိလို့ဖြစ်တာအမှန်လားအဲအမှန်တရားကိုငါ့အကျင့်ငါ့မှာလာလိုက်တာဟုတ်ပြီနော်မြန်လို့နေဒီသက်သက်ကမြန်လို့နေဒါမှမဟုတ်အနန္တမေဘုရားပြောတာပေါ့ဘယ်စဉ်ဒီယဟန်တာပါလို့ပြောတာပေါ့ဟုတ်ပါလားမတိခါမှာစိတ်ကလည်းငါဟုတ်ဘူးလေစိတ်ကလည်းဟုတ်လားဟုတ်ပါဘူးဘုရားကလည်းဟုတ်လားဟုတ်ပါဘူးဟုတ်ပါလားနှလုံးသွင်းတဲ့အပေါ်ဘူဘီဝေเออเป็นทางอ่ะตัตวะทีเป็นทางงานเนี่ยก็จริงแท้ๆอ่ะอายล้นอยู่ว่าง่าวาระก็ติดไปอ่ะก็บอกละง่าหนูง่าวาระคิดแล้วอย่างว่าหาจะขอให้หมดเนี่ยลาไม่ได้ล่ะถ้าบอกไปนะพุ่นเนี่ยตบจักรลงเนาะสมัยปุถุชนยะหันตาว่าเนี่ยดีอย่างจะขอให้เนี่ยใจล้นหนูอย่างนี้อ่ะเพราะว่าอุสิรธรรมนี้อ่ะตัวเราทุบไก่ทาလာဒီတိုက်တာလာဒီကုသိုလ်ဆုံးတယ်လက်ဖြစ်မဲ့ဆိုတာဓမ္မခံအဲ့တော့ရောက်လို့ဒီမှာဖြစ်နေဓမ္မခံမမတ်ကောင်းလို့ဓမ္မခံဆိုတာဘယ်ကြမ်းလဲဓမ္မဘာမှဓမ္မခံလဲတိုက်တာလို့ဖြစ်မဲ့ဆိုတာဘာမှဓမ္မခံလဲတဲ့ဒါတည်လို့ရှိရင်ပြတ်မှာလည်းမပြောတာဘူးအဲ့ဝါရီကိုဆုတ်တယ်ခါဟုတ်ပါလားအဲ့ဖြစ်နေတွေးတော့ဘာမှမကြိုက်ပါဘူးဘာမှမနစ်တယ်ဆိုတော့အဲ့ဘာမှမကြိုက်ဘူးမနစ်တယ်ဆိုတော့ဝါရီကိုသူကြိုက်နေတာမလားဆိုတော့มันไม่เคลียร์แล้วเนาะอำนาจเจ็บเนี่ยครับพะย่ะตู้ตะลิมันสุมาบุญเนี่ยดีอุปเสดาก็อยู่ชื่อเนี่ยอัจฉริยะชื่ออยู่นี่ตู้เตือนซะได้ทีเนี่ยตู้ด้วยเนี่ยดีวาระสุขในทางอาชีพหน้าวาระสุขในทางแล้วจะตู้วาระเนี่ยอะเตอยู่คือเนี่ยเย็นได้มาลามาลาล่ะใส่ไม่เสร็จล่ะนี่คงยากมั้ยอูหลงเนาะนั่นแหละเนาะအာကောင်းလို့ရှိမလဲဘာမှအပြုမရှိဘူးနားလည်သွားတယ်ဒီဘာသာသမားကလည်းအမေနဲ့တည်းအမေနဲ့တည်းဆရာတို့ရဲ့အပြုပဲရှိတယ်ဒီဘာသာကြီးမှာကောင်းလို့ဆွတ်နေတယ်ဘာပေါ့လဲအဲ့တော့မြန်ဆက်ဟောတဲ့အခါဒီခန္ဓာငါးပါးအကြောင်းဘာသာချက်ပေါ်မှာပေါ်သမျှအားလုံးကြီးစဉ်းစားပါအဲ့ဒီဘက်ကဝိညာဉ်ဘက်ကကြီးနေပဲတတ်သွားပါလားအဲ့စိတ်ဘက်ကလည်းတတ်သွားပါလားဒီဘက်ကကြီးနေတတ်သွားပါလားအလုံးဒီလေကအဟောင်းကဖြစ်တယ်လားဖြစ်ပါဘူးပြိဓာရီကသူအချိန်ကလာမယ်လို့မျိုးသုထားတာရှိလားရှိပါဘူးနဂမလည်းသူ့ဘုံလာမယ်လို့အာယူလာရှိလားရှိပါဘူးကာလဖြတ်ပြရနော်နဂမလည်းသူ့မရှိတိမ်မလည်းမရှိပေါ်ထဲမှာကြီးကအဆုံးတက်တာဘုရားပြပြီတဲ့သောက်ပါလားဒေတံမမဒေတဝမဒမီနာပြီသူ့မရင်အခင်တဲ့တက်ပြီးကြောင်းပါတော့ကြောင်းတဲ့တက်ပြီးကြောင်းပါစိတ်ရကြောင်းပါတော့ကြောင်းငါမရှိလို့ကျင်ငါဝါလာလည်းမရှိဘူးတဏှာဥပါဒ်ကပြန်ပြောနေတာဟုတ်ပါလားငါအကျင့်ငါမငါပေါ့ငါဝါလာရှိသေးလားမရှိဘူးတဲ့တိုက်ကြံရှိသေးလားဒါကြည့်ကျင်ကမဒေါ်လာလာမလားသူလွတ်နေပြီလို့ဒီကမိတ်လိုက်တော့မှခလေးပုဂ္ဂိုလ်ရဲ့ဈာန်ဘုရားနာရင်ဖျောက်ရက်ခတ်နေတယ်ဘုရားနာရင်ရဟန္တာပါအဲ့ချက်ပြီးချက်
အလုံးအံကျေဖို့ဆိုရင်ကိုယ်ချိန်နေတယ်မရှိဘူးလားရှိပါတယ်ဟာဒီနေ့မချိန်ဘူးရင်းနေမှာအဲ့တော့ဘာဒီနေ့နေတော့အဲ့ဒါလည်းဒီပုံစံမအိတ်နေဘူးလို့အေးရမှာအပါဘူးလားပါပါတယ်ခင်ဗျာဘာသာနဲ့ပြစ်မတင်ပါဘူး90မှာလည်းဖြစ်တာဟုတ်ပြေးသားကိုထုံးတော့ငန်းနေနေမရအိတ်လိုမှမရတကယ်ခံစားလို့ပြောရတာအဲ့လေလားဆိုတော့နှလုံးသွင်းတဲ့ပုံဒီပဲအာဒီနတ်ပြောခေါ်တယ်ဆိုအမှန်ကြောက်ကြောက်နေတော့ဟုတ်ပါလားဒါမှမဟုတ်ဘုရားရှင်တရားဟောတော်မူသူအာဒီဝနပြည့်စုံကြည့်တာအမောင်တည်းများလို့တဲ့ပုဂ္ဂိုလ်ဆိုဘလို့မလဲနိုင်ဘုရားမဟုတ်ဘူးမဟုတ်ဟမ်ပါလားတရားပြည့်ရတာဘုဂ္ဂိုလ်ဆေးဆုတူလို့လေမှတ်မိလေလားဖြူအောင်ဖြူအားရရလေဖြူတော့မှဘုလိုရင်းတဲ့အကြောင်းအဝါမျိုးလေးဆိုတော့မရဘူးလားပါပါလေဗျာအဲအဝိဇ္ဇာကျေဆွေးလဲဆွေးသဆုံးဆုံးကြည့်နေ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 ရှော့လို့လည်းမရဘူးဆိုရင်သေဆုံးလို့ဖြစ်ပါလားမလားအဲ့ဒါကဧကံကြီးတဲ့အမောင်တက်ကိလေသာနဲ့ထုံးပြီးတော့ရုပ်ရှင်ပေါ်လာနေကြည့်လိုက်ဟိုသိကူရင်းလိုက်ဒေါသမန္တနဲ့အိုးဒီမှာတူမိထားတယ်များသောအာကြီးတော့တက်လို့လို့မဲဆောင်ပါဘူးထိတ်နေဒေါသဖြစ်သေဆုံးမာနဖြစ်သေဆုံးပြိုင်ပြီးသားဖြစ်နေဘယ်အောင်လည်းပြိုင်ပြီးသားဖြစ်နေဆိုတော့ပါဏာယာနုပြေတော့ဖြစ်သွားပြီဆိုရင်တရားပြည့်တဲ့ဉာဏ်သွင်းလို့ရပါအောင်လားသွားပေါက်လားမိကြီးရဲ့နော်ဒါမှမဟုတ်ဘုရားဘုရားကြီးကိုကြည့်လို့ပြီးလို့ရတယ်ပရိယထားဖို့နဲ့သူစဲသူစဲဝဲတိမမတိလိုက်ဘူးဆိုရင်ကွယ်တတ်သွားသူငါချင်းလို့ဆက်လိုက်တော့မတိလိုက်ဘူးဆိုရင်အဝိဇ္ဇာဖုံးလိုက်တယ်နဲ့ဘယ်လိုဝင်သွားပြီလဲအဲ့တော့ဒီဆံပါသေးပါဦးအေးရောအဲ့အစဉ်နေရကိလေသာနဲ့စင်နာဖြစ်ကုန်ပြီတော့ပေါ့လားပြေးတဲ့မှာတက်နေကြင်းလားသူကုန်ကြီးပြီဆိုတော့အကျွေးကျင်တယ်လို့ခေါ်တယ်ဘယ်လိုခေါ်ရလဲအဲ့တော့မသိနိုင်လို့ရှိရင်ဝင်တယ်မြတ်တော်ကခံပါကလေးပေါင်းတစ်သိန်းကိုကျွေးတယ်နေအမိရှိတာအကြီးကြီးတော့မယ်မသိနိုင်လို့နန်းနေမှာလည်းမသိနိုင်ဘူးငါကျင်တော့တာကမလည်းမသိလိုက်ဘူးအမွေရည်ကမသိလိုက်ဖြစ်နေသူရှားတဲ့များအာလို့ညာမလိုက်ရင်အဲဘုံတွေဆိုပြီးစကားပြောရနော်ညာမလိုက်ပါနဲ့တန်းကျင်ကြီးတွေကမပါဘူးလားတက်တည်နေတယ်ကအချင်းကြီးကမြတ်တော်တစ်ခါမှကလေးပေါ့အသိကတွေးတယ်ပါပြီအဲ့တိုင်းကျင်တို့ကြီးတွေးရနေလားညာအဲ့ဒီရှင်ရမတော်မှဖတ်ပါမလားတခါတတိဖြစ်မှာပေါ့အတိဖြစ်မှကြီးကိုတွေးကြည့်ရေဒီဝတ္တမမှာနေနေတာကြီးကအဆုံးဆန်းနေတဲ့ကဘုနာတိလိုက်သွားနေတယ်ဘယ်ဘဝရရမဆန်းတော့ဘူးလားအဲ့ဒါဆက်ရမယ်ဖြစ်နေတယ်ဟောရအောင်မယ်ပြီးတော့နာမည်တည်နေဟုတ်ရဲ့လားအတော်ပြီးရင်လည်းမထားရဘူးလားမျိုးသာဘုံဖြစ်လုံနဲ့သွားရင်အနတမန်းလာပြီဒီလိုလည်းမကောင်းဘူးလားအဲ့ထဲပြန်သွားတယ်အဲကိလေသာကျွေးနေတဲ့တခါဇာတိကမှကျိနေသွားပြီအဲဒါဇလန်းဟောင်းပြန်သွားမှာတော့ပြည့်ညာမကောင်းဘူးလားကောင်းပါရဲ့ဗျာဒီလိုလည်းမကောင်းဘူးလားကောင်းပါရဲ့ဗျာဘယ်အပ္ပမသိလိုက်လို့ဝိဇ္ဇာဉာဏ်ဉာဏ်ဉာဏ်မှာဝိဇ္ဇာဖုံးမရှိရင်လို့မသိလိုက်ရင်မတော်တခံတာအရေပေါ့ကျေးဇူးပါဗျာတွေ့တယ်နားဘာပါမလားအဲ့တော့တရားကျင့်တဲ့ပုဂ္ဂိုလ်ကအိဝင်ရအဲ့တော့အတိနာမယ်အဲဒါထုလိုက်တယ်လည်းပဲဒါကကြီးမိကြီးကတော့ဘုရားဆိုင်ကဝိရိယအနေနဲ့သင်ထားတာအမောင်လာတဲ့အချိန်မှာအလင်းတန်နေတာဖြစ်လို့ရှိရင်ဘယ်ကျွေးဟောင်းနဲ့ကြည်တယ်ပြည့်တယ်လည်းမလားဘူးကျွေးဟောင်းနဲ့ညာပြောပါဦးဘာမြန်တာခေါ်လဲပေါ့နော်ပုံလေးမှာချိန်လိုက်နော်တော့မြန်မာနိုင်ငံမှာဟမုံတွေမှာတဲတော့နေတဲ့ဒါဖြစ်ဥပ္ပိလန္တာကရှိပါတယ်တော့မြန်မာနိုင်ငံမှာဘာဘူးဆိုတဲ့ငါတက်ကိုပြီးစောက်တော့အမခါကြပြပြီးခံမလို့ကျန်တဲ့ကျွန်တော်ဖျားကြီးပဲပေါ့နော်။အန်ဒီဆောင်ဖျားကြီးကဟိုမိန်ကန်သွားက
ပါပါတယ်ဆရာပါပဲခဲရောအင်းတောင်းနေမိခဲ့ဘူးတော့ပါဠိစာပဲပြန်နေတဲ့စကားကတကယ်ကိုကပဲသူအမိပါလို့ပြောတတ်တယ်အင်းလေးတို့နော်ပြင့်ထားလိုက်တာမှန်နေရတာဆိုတော့ကြာရင်အဲမပြင့်ပြီးတော့ပေါပေါထည့်ရဲခံနေတောင်းတဲ့လူကြီးပါရဲ့အဲဘိုးအမေကရောက်တော့ဟာကျွန်တော်ထိကြမရှိဘူးကျောင်းဆောင်ဒီနေ့ကြာမှာပဲကျန်နေပါတော့ကျန်ဖြာကြီးကိုသိလာတဲ့အခါမှာမိမတင်တဲ့မှာအမှန်တန်တော်လာအမှန်ငါ့လိုပဲရှိလာတယ်နောက်ဆုံးအုပ်မှာပါတဲ့အမေကြီးတကူမှတ်ထားလိုက်ရတယ်ဒီမင်းကအဝိဇ္ဇာအုပ်စုကြီးကိဉ္စတာအုပ်စုဖွဲ့လာဝိဇ္ဇာရဲ့အနာဥပါဒါဘာဝတ်တော့ကိဉ္စတာတော့ဘုံပါကျန်ပြောပါဝိဇ္ဇာရေတဏှာရေဝိဇ္ဇာကျန်ဘုရားကတန်ခတ်တာနော်နောက်ကနေဝိဇ္ဇာရေတဏှာရေဘုရားကတွဲရတာတဲ့ကိလေသာကိုသုံးမှနော်ကိလေသာကစိတ်အငြင်းမှန်လားအငြင်းမှန်လားအငြင်းဘုသုံးမှလားလဲနော်အောင်ကြီးတခါဝိဇ္ဇာတဏှာကျန်တဲ့ခါတဏှာပိုင်းလဲတဏှာရေဟာနရေဒိဋ္ဌိပဋ္ဌာန်ကြာသုံးမှပေါင်းလားအဲ့ဒါကလည်းနော်ဟုတ်ပြီအကိလေသာကြီးကိုတဲ့မိငယ်အရင်းကတက်တယ်ပြောတယ်မိငယ်အရင်းကလည်းအဲ့တော့မင်းရင်းမင်းတို့မင်းပါတဲ့အတိတ်ကိလေသာကိုတဲ့မိငယ်ကတက်လို့ရလားမရှိတော့တက်လို့ရလားအနာဂတ်ကိလေသာကိုတက်လို့ရလားဘောနေပြန်ကိလေသာပေါ်နေတဲ့ကိလေသာကိုတက်လို့ရလားလို့မေးသိမ့်မှာတသိသေးမရှိတာเนาะနောက်စီမှာအမောင်းလိုက်နေလာပါမလားပကိန်းပိုင်းကအဲ့ဒါသင်တာပြီအရှင်ကြီးနေပြီဟုတ်ပါ့မလားလင်းလိုက်အမောင်းလာပါမလားနည်းနည်းနဲ့เนาะအဲ့တော့အမောင်းအုပ်စုကိလေသာနှောင်းလို့ရချင်တာညာလာပါမလားပြစ္ဆေတာကိလေသာကိုလည်းမဲ့ကမိန်းကတတ်လို့ရလားမရဘူးလို့ပြပါဒါပြင်းမင်းတို့နေမယ်ကွာတဲ့မဲ့ကကိလေသာတတ်တာမရှိတော့ဘူးလားပတ်တတ်တော့လားမိငယ်တဲ့ကိစ္စမရှိတော့ဘူးလို့မေးတယ်နော်ဒါဆိုရင်မှတ်ကြအရှုခံပေါ်တဲ့အချိန်မနောစရာရောက်တဲ့အချိန်မှာဝိညာဉ်နောက်စိတ်ကမနောစိတ်ပေါ်တဲ့အချိန်မှာတော့ဆက်ပြီးတဲ့ညမှာအမှောင်မလာရင်အလင်းအားကြီးအားဆိုင်ပြီးတော့မှတဲ့ဆုံးဖြတ်ချက်ကနှုံးသွင်းတာပါအလုံးရာကိစ္စနေတံဘာမှရောမဖြစ်ဘူးလားကျန်နေမှာရှင်တဲ့တဲ့မနောပေါ်တဲ့အကူရဘူးနောက်စိတ်ကကျွန်တော်ဒီခင်ဗျားရဲ့ဉာဏ်ပါခင်ဗျားတိုင်တာပါလို့ပြောလားငါကောဟောလားတက်တာဟုတ်လို့လားမဟုတ်လို့လားအဟောင်းနဲ့အတိတ်တက်လားဤဆက်မှာလားအဆုံးသတ်မှာလားကာလလူသူနောက်ဆုံးကြတက်ပြီးပြင်းပြီဟုတ်ပါလားကိန်းနေချင်းနေနဲ့ဒီချိန်မှာအမှန်တကယ်ကကိလေသာအကျွေးတည်နေတဲ့အချိန်ဟုတ်လားအဲ့ဒီချိန်မှာညာဘုရားတော့ကျွေးတည်ကြနေလားမှန်ပါဘူးခင်ဗျာအဲ့မဲ့ကိလေသာတက်တည်နေရမှာညာမျိုးလိုက်တော့ကိလေသာအမုန်းတက်ခန်းခန်းသွားရေကျွေးဟောင်းလေကြည့်အဲ့လားပြောတာအာရှိညာတော့စုမဲ့တဲ့စုမဲ့တဲ့မှာကုသန္တနဲ့ဝိသိညောတော့ကိလေသာတက်တည်ခန်းခန်းသွားတဲ့အပြင်ဒီဘက်ကမင်းနဲ့တက်နေတဲ့တူတူမပါဘူးလားအဲအဲ့ဒါဆိုရင်ဇာတိနဲ့လည်းမျိုးစိကြီးခွာလာဘူးအားရကိုတောင်းနေတော့မပြတ်မနဲ့ရှုမှတ်တယ်ဆိုရင်ကိလေသာခံမှာပါတက်နေခံပါမှာဟောပါလားအဲ့တက်နေလို့တက်တာလည်းမှန်ရမယ်ကံလားအမေတိတ်ကံလားဟုတ်လားယုတ်ကံလားဟုတ်လားတလုံးသွင်းတဲ့ပုံမူကြီးလေးသိနေပါဘူးသုံးမင်းကြီးမကြည့်ဘူးလားကြရနော်ဆရာမမှတ်မိနေလားအမှုနတ်အာမီရအလင်းနဲ့အမပြန်ကြပါအောင်မဟာတဲ့ပြန်ကြပြန်ကြအောင်နော်ပရိကေနုဟာကြံမနှောမှာပေါ်တာကနတ်သိကဧတံမမဧတောမတ္တိဧတောလည်းတဲ့ကြအတွင်းနဲ့မှာကျန်တာအမြလည်းနားလို့ဖြစ်နေဘူးလားငါကောင်းငါလည်းနဲ့ရှင်နိုင်နားလို့ဖြစ်နေဘူးလားတက်ဝင်လို့ဖြစ်နေဘူးလားအကေးကြီးတက်ကြီးကြီးအဲ့တော့အမောင်းလည်းကတူတူမလာဘူးလား
ုမြေတဲ့စိတ်ဓာတ်နဲ့အမှောင်မှန်သွားပြီတဲ့လက်တည့်ဆိုင်မှာတော့ပါဘူးလားစိတ်ရဲ့မှားပြီလို့မှတ်ကြနော်ဒါမီအဲ့မှာဖက်ပြီးတော့ဒီဘာမှာလဲအမူအရာလေးတော့မထာအောင်ရတိုက်တိုင်းတိုင်းမှာမတော့ပေါ်လာတာအဖြေမှန်းခမ်းမှာနော်ပြင်းထန်သွားတော့မှာပြင်းထန်သွားနော်အနောက်ကဘုရားပြင်းမှုတွေတိုင်းနဲ့နားနဲ့တော့အမူအရာတိုင်းမှာဘုမတိမတော်ပေါ်လာကြမှာနောက်စိတ်ကနေတံမာမာနေတံမန္တမီနာမစတတ်တယ်ပြေဟောင်းရဲ့ကြည်ပြည့်တယ်ပြေဟောင်းကြည်တွေမလာဘူးလားဉာဏ်လေးလို့လိုက်ပြေဟောင်းကြည်တွေသွားပြီးပြည့်တဲ့တက်ခန်းခန်းသွားပြီးပေါ့ပြည့်တဲ့တက်ကြတယ်အဲဒီပုံသားလို့ဆိုရင်ဒီစိတ်နေမှာလည်းအလင်းတက်ပြည့်မသွားဘူးလားမောင်လုံးကမရှိတော့ဘူးလေ။အဲတိုက်ကြီးကုန်သွားတာ၊ပြိတ္တာကုန်ခန်းနေပြီခေါ်တာ။ဟောပေါ့လား။ဒီအတွင်းတန်းမှာငါနဲ့ငါ့ရဲ့ကငါ့ပါလို့ရှိနေလား။အရှိတော်ဘူးဆိုရင်ဒီတိုက်ကြီးအောင်ရှိနေတာ။ဟောပေါ့ပြီလား။ဒီအလုံးသိန်းကငါနဲ့ငါ့ရဲ့ငါ့ပါလား။ပြိတ္တာရှင်ကကိန်းနဲ့တက်ကြီးဖြစ်နေတယ်။သူ့ကြောင့်စိတ်အင်းပြောင်းလာတာ။ဟောပေါ့လား။အဲတိုက်ကြီးကိန်းနဲ့ပြဒနာလည်းတခါဘုန်းတို့ပြောရပါတယ်အချို့ဆရာညာတက်တိကိန်းတော်လက်မခံနိုင်ဘူးတဲ့နာရယူတဲ့ဘုလိုသိနေတယ်ဆိုပြီးတော့ပြေးခံတယ်အဲ့တော့ညမှာလည်းဘုန်းတို့ဒေသဆိုပြီးရှင်းတာလာရှိပါတယ်ဘုဒ္ဓကမိခင်မှာညာတော်ကဘုရားလားတဏ္ဍတော်ဘုရားလားလို့စမိတယ်ညာတော်ကဘုရားတဏ္ဍတော်ဘုရားလားဘုဒ္ဓကလည်းပြောတဲ့ဆိုပြီးတော့ဒီမိခင်ညာပဲတဲ့ဘယ်လိုအဟောင်းလားအဲ့အဲ့သေတိတ်မှာပညာသေတိတ်ကိုပဲဉာဏ်ခေါ်တာတဲ့ဘုရားကတိုက်ပြီးတဲ့ဉာဏ်ကပညာသေတိတ်စိတ်မှာတည်းအလင်းတက်ခေါ်တာတက်တော့ဘယ်ဒီသေတိတ်ကစိတ်ကိုမြင်ရတာဒီပေါ့ပြီးထားတာလေစိတ်ကလည်းရုပ်ကိုမြင်ထားတာလေတောင်းပေါ့လားဆိုတော့သေတိတ်ရဲ့ဉာဏ်နဲ့အာမတက်တည်ခြင်းနဲ့ကိုယ်တက်တည်ပါမယ်အဲ့ဒီခြင်းနဲ့ပြောဆိုရင်ရှင်းပြတယ်တင်ထားတာမဟုတ်ဘူးပဲကတ်ထားတာမဟုတ်ဘူးဒီဖြာတိတာလို့ခေါ်တယ်စိတ်ပြန်ပြီးကြိမ်းတာလို့ကြိမ်းတာလေဟုတ်နတ်နာနဲ့အနံခွဲမရဘူးလို့ခေါ်ပါသားနတ်နာနဲ့အနံခွဲမရဘူးလေနော်စိတ်နဲ့ကြိမ်းမှရင်ဘယ်လိုလုပ်ကြိမ်းတာနော်တတိခေတ္တတွန်းလို့ကောင်းတယ်ခေါ်လို့ဟိုဖုန်းလေးနေနေကဲအင်တာနက်ဆက်လို့မရဘူးလားတိတ်တဲ့ကြတဲ့ပေါ်လာလို့ဆိုရင်အဲ့ဒါကိုမဝိကထဲမှာဒေါင်းလုပ်လို့တင်းခတ်လို့မရဘူးလားသမလာမူရိကလေးမှာဒီချင်းမို့ပြင်လိုက်ထလို့မရဘူးလားအဲ့တိုင်းပြောတာလေဟောပေါ့လားပြင်းမြအားမှာသိမ့်ပြန်ပြီးပုံချင်းတော့လေဟောပေါ့လားအဲ့တော့ခိုးတော့ကအမှားကြီးဖြစ်လာတာလေတက်တာသင်ထားတယ်ဒေတာမမတန်ငါပိုင်နာအလည်းငါစဉ်းစားပြီးနာတာငါအကြင်ကမလို့ငါပါလေထည့်လိုက်ပြီလေဟောနော်ခိုင်သွားတော့သိမ့်နေရတယ်ငါပါလားအစီအစွမ်းမလို့လားအဲ့သူ့ပါလည်းသိရင်တော့သံပါဘုရားတထဲမှာရုပ်ကြီးကလက်မခံနိုင်ဘူး။ဘောင်းပေါက်လည်းတော့90နဲ့တန်းနေအလားပဲ။တန်းနေတဲ့အိမ်ညာကရုပ်ကြီးကလက်မခံတော့။သံပါဘုရားဒါကိုပြေးကောင်းနေတဲ့ခေါ်လို့ခေါ်လဲ။ဒီအရင်နဲ့ပြန်ပြီးဆွေးပြန်ပေါ်တော့ဟာသူတောင်းလာတာငါးနေနဲ့တည်းတောင်းပြီးတော့အိတ်တာ။တန်းနေကြတော့လက်မခံဘူးအဲ့လိုကိုမရတော့ဘူး။ဘယ်ရန်ကြောက်ကြံတောင်းနေတော့ကျွန်တော်အချိန်လေးမှားကြပါလေလို့ပြောချင်တယ်အချိန်လေးပါလေမှားကြတယ်တန်ရာမှာပြင်းမှန်းတာပေါ်လည်းညမနောပေါ်လည်းညမှာအကောင်တက်တာဖြင်းပြီးတော့ငါ့အကျိုးကိုထည့်ချမ်းငါ့ပါလို့ထည့်ချမ်းတယ်ဆိုရင်အချိန်လေးမကောင်းဘူးဒါတဏှာဥပါဒံကံမပေါ်လို့ခေါ်တာဘာမှမဟုတ်ဘူးလားတက်ပြီလားနားလေနော်ခမင်းမသိလိုက်လို့အမူအရာတိုင်းကမသိလဲထားလိုက်ရင်မြတ်တော်ကမှကလေးတသိန်းတော့ကျွေးတယ်ဟုတ်ရဲ့လားအဝိဇ္ဇာဝိဇ္ဇာလေးထုံးတဲ့စကားကအမှန်တည်းကြီးကြီးတယ်။ကဲတိလိုက်ကြရင်အမှန်တည်းဖြစ်ရင်လည်းပဲပြေဟောင်းနေကြည်ဆန္ဒနာဒါရောဆက်ပြီးဆင်းတဲ့တိုင်းပဲ။ဖျားရှင်ရွယ်တဲ့။ဝါဒမြအာရုံမှာတတ်သွားမလို့ဘူးလေတဲ့။ကာလလုံးလုံးဥမ္မုဒ္ဒတ္တိနဲ့လုံးပြင်းနေတော့ချက်။ကိလေသာကုန်သွားပြီတဲ့။ဟုတ်ရဲ့လား။အဲ့တော့တိလိုက်ဉာဏ်နဲ့တတ်တည်အကုန်မကင်းဘူးလား။အပြတ်မလိုက်ရင်တော့တတ်သနာပြန်ကြည့်။ဘောဓိဉာဏ်ကိုယ်ရဲ့လုံးလုံးပြန်ပေါ်ဝင်စားနေတယ်။ဒါဘောဓိဉာဏ်ရဲ့တောင်းမှုများဘောဓိဉာဏ်ကြည့်ပြီးတော့မေတ္တာမခံနဲ့ရဲပြီးပေါ်ဝင်စားတာခုနှစ်ရက်တောင်
ဟောဒီပြင်နေတဲ့သူများကျမ်းမှာတိုင်းဆောက်စဉ္ညာဆောက်တာခုနှစ်ခုကနေဒီတိုင်းနဲ့ပြည်တာအဲ့ဒါအလောင်းဘုရားဆက်ဖဲကြဝါဒနာအဝိတ္တံမကျန်တော့ဘူးတက်တယ်အဝိတ္တံမကျန်နေဝါဒနာအဝိတ္တံမကျန်နေကုန်နာလို့မှတ်ကြဘာပါ့မလားတောင်စိတ်အညာနေတယ်အမှားပေါ်မှာလားအမှောင်လာမှာလားတက်တယ်နဲ့ဆိုင်နေတယ်ဒါမြင်ကိုမရှိဘဲနဲ့ဒီနေ့ဘယံတက်လာတဲ့အဲ့ဒါသင်ပြီးတော့လှူရှားသွားတယ်မြတ်တော်တစ်ဆိုင်ဆိုင်ဟာကလေးပေါင်းမလောက်နဲ့ဝိတ္တေနသာလက်ခံမလားသိကြပါလားသိကြပါရဲ့ဗျာအဲ့ဒါကြွေးနေလဲလားများလားအတရားဥပယ်ဝိတ္တေနသာရှင်းနေပကောင်းဘောတဏ္ဍာဟောပါလေဟောပါလားတကယ်အရှင်ကနည်းမနေဘူးလားသိနေပါလေဗျာကျန်တဲ့ရှင်နည်းနေပြီနော်အဲ့တော့ဘယ်တော့ကျင်လာလို့လို့မေးပြန်ဖြစ်လာတယ်။အခုယူသေးတယ်လည်းမသိလိုက်ဘူးဆိုရင်မြတ်တော်တစ်ခါကဘယ်တော့လဲ။ဒီဘောင်းတို့ပြည့်တယ်နေတယ်။အမှန်သိရင်လည်းပြောင်းအောင်လည်းကြည့်။ဟောအားရှိလို့ကောင်းတယ်။ဘာပေါ့လဲ။တတ္တဘုပ္ပနဲ့အမွေရအတ္တဘုရောဝိညာဉ်ဖြစ်ပြီးပုဇော်ကြတာမုံကြီးကြတယ်ပဲရှေ့မှာလည်းကျိုးမရှိနော်။နောက်လည်းမကြပေါ်ရတယ်ဆုံးသက်တာလုံးဝမနေလို့ရှိတော့ဣလိတာခန်းခန်းလာပြီလို့ဝန်သာရတယ်။သာပေါ်ရလား။ဓမ္မငန်းနဲ့ငါဝါရကကြည့်ပြီးအဖေကိုကမှပေါ့။နည်းနည်းလား။ကြည့်နော်။အဲမတည့်တဲ့အကြောင်းကဘာလို့ဆိုရင်ပြန်ပေါ်ပြီ။ငန်းနဲ့ငါရိုက်ကြတာမှတ်တာ။စာမလာကြာနေတာ။တဏှာဥပါဒ်စာမလာကြာနေတာ။လုံးမကြောက်တာနေရာယူတာဖြစ်နေတာ။အစိုက်ကပေါ်ပြန်ပေါ်အောင်နော်။ကနနာဆိုင်ကပေါ်လာတယ်။အဲ့ဒီမနော်။ကဲကျန်တာကျန်တဲ့ရောက်ဒီကမ္ဘာ့ကျန်တာဂျာမန်ကဒေါ်လာဖြစ်တဲ့အကြောင်းဒါပြန်ပြောအောင်နော်။ညာဘုံလို့မတဲ့ဘုံလေးကိုဝိတုလေးပြောမှာပုံသားတယ်။မတဲ့ပြောပြီးခဏနားပြမယ်နော်။ဒီဖျားသားတော်ကြီးပုံသားဘွာဒီဆံမြတ်ရတိကြီးကိုအကောင်းပြောနေတဲ့အကြောင်းကိုပြန်ပြောအောင်နော်။ဘုရားဖြစ်တော်လည်းဒီကံလေးကဘုလို့ဒီမဂ္ဂဉာဏ်ညီညီပြီးတော့ငွေပေးလို့ဆဲတာဘယ်နဲ့တော့တန်ခါများခဲတာကြားရပါတယ်ဒီခဏနော်။အဲ့ဒါဘုရားအဲ့အောင်ဆင်းကြတယ်ဘယ်ကံလဲဆိုတော့တဲ့အလောင်းတော်ကဘုရားတပည့်ရဲ့အများကြီးပညာသင်ပေးတဲ့ပညာရှိပုံသားဖြစ်တယ်။အဲ့တပြိုလုံးကလည်းကိုယ်ဝယ်ကြတယ်လူမြင်တဲ့ဘုဖြစ်တယ်။အဲ့တော့ဒီစင်ကုန်လည်းတော့မပြေတော့ပါခဲ့။ငါပိဋကတ်ကြီးမထင်ဘူးလား။အဲငါဝိညာဉ်ကြီးငါတရားကြီးငါမေတ္တာစာကုသတာတို့အကြိုက်ကြီး။ဒီထဲမှာတက်တည်မခဲ့ဘူးလား။ခန္ဓာကိုယ်ကလုံးတော့တက်တည်ခဲ့ပြီ။အဲ့ချိန်မှာအလောင်းတော်ရဲ့တာရဲ့ဇာတိရတိတစ်ပါးကမြုပ်ဆင်းလာ။ကောင်းကင်ဆင်းလာ။သူရတန်တော်နဲ့သွားပြီးဖူးကြ။ဟုတ်လားသူဒီမှာတန်တရားပေးတာဟိုတရားရှိတာ90ကျော်မလို့ဟို70ကျော်မလို့ယမင်းရတာဒီနေ့မှာဟာမကောင်းလားပိတ်တဲ့ပြည့်ချန်နေတကြိုက်တာဘူးခမနည်းတော့ဆိုဒီနေ့90ပူမလာဘူးလားအပါကြောင့်အဲ့မှာမမြင်တာလေဟိုအခန့်တက်ကနေလမ်းပေါ်လာတာဥပါဒဏ်များကကိုကြိုက်တဲ့ပုံအောင်ပေါ်လာပြီးသားလေပိတ်တဲ့အမြိုက်ပြည့်နေတဲ့ကအကြိုက်ပေါ်ဒီအာရုံနဲ့တင်တွေးတောင်းနေတာဟုတ်လားဟုတ်လားတရားမှ70ရောက်တော့20ပဲကျန်တယ်ဒီဟာမကောင်းလားအဲ့မှာစိတ်နဲ့အဆင်ပြေလေးလားအပြင်ကုလိုလားမလားအကုလိုလားအဲ့အဲ့ဒါကြောတာဒါမှမဟုတ်အချိန်တိုင်းမှာကိုဥပ္ပန္နနေအောင်ကြည့်ရမယ်လို့ပုံရတာဟုတ်ဒီပေးထားဟုတ်ပါဘူးဖြစ်နေပုံစံကပေးလိုက်ကပြည့်လို့ပြည့်ရမယ်လို့ထင်ထားတယ်တို့ရင်ထားတယ်အဲ့မှာရအောင်လည်းကြိုးစားထားတယ်ဟုတ်ပါမယ်အဲ့အခါလေးကမြင်လိုက်တယ်ဝင်ချထားပြီဟိုက80ကျော်တရားမရှိဘူး20ပဲကျန်တယ်ဆိုရင်ဒီနေ့တောင်းနေတာအဲ့ဒါဘုလိုကကအရေးကြီးတဲ့ချက်တွေပဲနော်အရှင်လည်းဒီထားရမယ်ချက်ပဲအဲ့မှာတင်းပြီးပူတော်တော့အကြောင်းရှာတဲ့အခါမှာမူလနဲ့ပြာမတွေ့ဘူးယတိပါတယ်မှာရောက်ကြရင်မူလနဲ့တွေ့ရမှာလေဟုတ်ရဲ့လားခန္ဓာငါးပါးမသိလို့တတ်တာချင်းလို့စတာအဲ့တော့ငါနဲ့ငါကြီးထည့်ထားတဲ့တက်ကြီးများလို့ဖြစ်တာပဲအကြောင်းမရှာတတ်ဘူးလေဟုတ်ပါလားအ
ဘယတိကြောင့်လဲဆိုမှန်သေးလားယတိကသဘုံညာရင်းဆိုယတိကပိဋကရောက်တဲ့ပုံနဲ့ပေါ်ပြရင်အဲ့ပုံကသူမကြိုက်ဘူးသူကသူစနာပုံနာမှာယတိကသဘုံနဲ့ဆိုတော့ယတိနေမှာသာခံစားကြည့်တော့မခံစားနိုင်ဘူးဘာပေါ့လားမှန်ကကိုယ့်ဘက်ကကိုယ်ကြီးရယ်ယတိဘက်ကကြီးတာဟုတ်ဘူးနည်းနည်းမလားမမြစ်တာတော့ပေါင်းတာဘူးလေဘုရားပြည့်တဲ့ဒီအတိလေးတော့အာကိုယ့်ရဲ့တားလေးကိုယတိဝယ်တားရုံထားလို့ဘုရားရဲ့ပိဋကညာကိုသူတန်းပေါ်အောင်ခြင်းအမေကမပြောနိုင်ဘူးလားဒါဆိုရင်ကုသိုလ်ဖြစ်သေးတယ်လေသူ့လိုလက်မလက်တာလေဟောပါ့မလားကံကြွေးလက်မလက်တာလို့အကြောင်းကငါ့မိန်းတိုင်းပြောတာဘုရားယတိကြောင့်ယတိကိုသူမုန်းတာယတိကသူ့ကိုပြန်ဆဲသလားပြန်ဖြစ်သလားစကားပြောဘူးလားဘာလို့မုန်းတာလဲသောတာပန်ဘောဘုသောတာပန်ဆံပြောတာဟုတ်ဘူးနော်အဲ့တော့ဒီထဲမှာခံထားတဲ့အခန္ဓာအရေးကြီးတယ်ဒီမြဲတဲ့ငန်းတဲ့ငါးချိန်ငါးချိန်ပြင်းထားတဲ့ပြည့်နေတော့ကြောက်ကိုယ့်အချိန်တွေဟန့်သွားရောအကြောင်းစာပြောတော့သူ့ကြောင့်သူ့ကိုကြိတ်ကြည့်ရင်းနေမှလည်းမုန်းတာဒါဘယ်လောက်ညံ့လဲစဉ်းစားကြည့်ဘူးသာပေါ့လားကိုဖြစ်ဖြစ်နေတယ်ဖြစ်မလားသူ့မှာတွေ့ဖြစ်တယ်ဆိုတော့ကွာဟန့်မလို့လားအပူတဲ့အပူတို့အကြောင်းစာတော့မှားနေပြီလေဒါနဲ့ကံကမ္မတက်နေလေ။ငါနဲ့ငါ့တိုင်ကိုညံညံထည့်ထားတဲ့တတ္တိယကိုတွေးတောင်းလို့ကိုဖြစ်တာပါလို့အကြောင်းရင်းမှသိရလား။မသိခဲ့လို့လောင်းတော့မှားရဲ့။သဘောပေါက်လား။ကြားမယ်နော်။ဟောဒီကေကွာအမှန်တရားကမင်းကပြောလို့ပဲဒီလိုသိနိုင်ကြတာငါမကြိုက်ဘူးပေါ့။သိနိုင်ကြတာကိုတွေးလိုက်ရင်ဆိုရှင်ရအခန့်တက်ကလက်မခံတော့အဲ့လိုသွားတာမဖြစ်ဘူးလား။မောမလာဘူးလားကိုလိုကြီးလာကြည့်ရှိကုန်လားအဲ့ဒါမုန်းနေကြတဲ့ဒေါသကဘူးရှုံးတာလို့အကြောင်းကသူ့ကြောင့်လားအဝိဇ္ဇာတဏ္ဍာကြောင့်လားအဲ့ဒီအဝိဇ္ဇာတဏ္ဍာတက်ပြီးထည့်ထားတာများလုံးလို့ဟောပေါ့လားသူ့ဟာကိုယ်ကြိုက်ခင်းလို့ဘူးလို့တက်ရတာဒါအကြောင်းဆံမလဲစင်းနဲ့သူညံ့လို့ဘူးငါတော်လို့ဘူးညနေပုံပေါ်တယ်လို့ဒီနေ့ခါမှာလားဘုရားမတရားလို့ကြိမ်းချမလားသွားပြီးစဉ်းစားမကန်နဲ့ဘူးဟောပါလားအကြောင်းရှာပုဂ္ဂိုလ်ကိုမရှာရဘူးတဲ့ဘုလတ်တရားရှာရပေါ့ရှာမှာလေသာဘုရားရှာအကြောင်းဟောပြီးသားဒါဆိုရင်လည်းတိလို့ဘုလို့ဘုလတ်တရားစဆိုတာပေါ့တတ္တဝါအာလုံးရဲ့စိတ်စည်ရဲ့ကိုယ်စည်ရဲ့ဒီဥနာတိစည်ရဲ့ဖြစ်တဲ့အကြောင်းရင်းဒီဘာနဲ့ပါလဲဝိဇ္ဇာနဲ့ဒီနေ့ပြင်းလို့ပူလာပြီဆိုရင်အဝိဇ္ဇာကိုပြင်းကြည့်ရပါသိစီမလဲကြမ်းနည်းမလားသူမကောင်းဘူးလို့မျိုးပူနေပြီဆိုရင်မှားနေသူမဟုတ်ဘူးလေဝိဇ္ဇာကလည်းဖြစ်တာတတ်သွားခြင်းသာစဘုရားဆရာနဲ့အဲ့ဒါဒီငါးချိန်ကြီးထက်တာများလုံးလို့ကိလေသာတက်ပြီးများလုံးလို့နော်စိတ်အညာထိုင်လုံးလို့ဉာဏ်ဖြစ်နေရတာဘာပေါ့ဗျာဒါမျိုးရင်ဘာသာပြန်ပေါ်တိုင်းပေါ်တိုင်းကအဖြေရှာမမှားဘူးလေပါရုံဒါအဖြေဘုရားဆရာပြောတာနော်အချိန်တိုင်းမှာကုဥပက္ခာကိုမြင်အောင်ပြရတယ်ပြန်ပြောပါဦးအချိန်တိုင်းမှာကုဥပက္ခာကိုမြင်အောင်ပြရပါဘာပါ့မလဲနန်းနေပြီနော်အဲ့အချက်ကြီးအချက်မှားလိုက်တာမြတ်တော်တစ်ခါမှသိရောမလို့လဲတသိန်းကြီးကောင်းတော်ကြီးအဲ့အာမထိခင်နေတဲ့တညာလုံးဘူးတနေ့လုံးဘူးတော့တတိကြီးရမကောင်းဆုံးကိုပြောမှဥစီပြန်လာမှာလို့ခွင့်ချသူကမကောင်းကြောင်းလို့တို့ကြံပြောပလိုက်တာတဏှာများတော့ကြောင့်လောင်းတို့ခံရတာလေဘုရားကျတော့ဣဿယဖောက်ဝင်လာလို့ဆဲခံရအောင်ဆဲနေပြာဘာပေါ့လားနားလည်ပြီနော်တပတ်မှလက်ခံရအောင်ဆောင်ရပြောဥပဒနာရနေမှာဘွဲတဲ့ရှုရပြီးနေတယ်ဘာပေါ့ပြီလားဒါအချိန်တိုင်းမှာဥပဒနာမြောင်းပြီဘာပေါ့ပြီလားပြီးတော့ကြည့်လိုက်တယ်လေကျဲ့မိတယ်ပေါ်လာရင်ဒါကုဥပါဒဏ်ကိုခံထားလို့ပဲဒီထဲမှာတဏှာနေပြီကိုယ်ဟာကိုယ်ချိန်ကြီးပါလို့เนาะအဲ့ဒါလည်းဖယ်ရှားရှုမှတ်လို့ရှိရင်လုပ်ပြီးဘာပေါ့လဲဒါဆိုမအေးချမ်းဘူးလားနည်းနည်းပြီเนาะကိုယ်ရောက်နေတဲ့အချိန်ရင်တော့ကာမိခန္ဓာဓာတ်ကိုဖယ်နိုင်ပါလိမ့်မယ်ဘာပေါ့လဲကိုယ်တော်မှလည်းတကယ်ကိုညှို့ရမှာเนาะရမလားခဲခဏငါးပြင်းလုပ်ကြည့်ရတော့เนาะခင်ဗျားတို့ဘုရားရှင်ဟောကြားဆုံးမလာမှုတဲ့အတိုင်းပြီးတော့တန်တန်တကယ်ရှိတာခရယာကလည်းပါတယ်လေ
အောင်တိုက်တဲ့အခါမှာသိတဲ့သဘောဒီတရားနာခန္ဓာဖြစ်ပြန်လားဖြစ်ပါပါဘုရားဤဤပါယောဝေဒနာသဘောနဲ့ဖြစ်သဘောနဲ့ဆိုပါအောင်မိအောင်မမိကြနေနော်သိတဲ့သဘောဖြစ်သွားကြအကောင်းထဲပါလားပါပါဘုရားညရှိမှကြိုးစီပြီးတော့ယုံနန်းသဘောကြီးကသူ့ဆောင်လို့လာရမယ်လာဝင်စနစ်ပြင်ထားတာရှိပါမလားပြည်သားလည်းအချင်းချင်းပြန်ပေါ်မလို့သုသာလည်းရှိပါမလားဒါမင်းတို့ဆိုပြီးသုံးဝင်စကားပို့တော့ပြည်နေတယ်နော်အပေါ်လဲပေါ်လဲမှာပဲဖြစ်ရင်ပြောသုသာလည်းဖြစ်နေဟုတ်လားသက်သာပါလိမ့်လားဟုတ်ပြီဖြစ်နေတဲ့အနေနဲ့ငါမဒီတော့မင်းတို့ကအရင်ပါများလို့ရှိရင်ကျွေးဟောင်းလေးကြီးဖြစ်နေတာတည်းမခံနိုင်ဘူးလားไอ้งานเนี่ยง่าว่าล่ะง่าอึดติลาออกมาล่ะอะไรได้อย่างสิเลยล่ะอันนั้นแท้ๆเองพุทธมาทุกข์ก็นั่นแหละนะถ้าเฉยๆนั้นน่ะกูอุปาทานกูคือความอัธรณ์เนี่ยกูทานะเก่งเนี่ยอีกก็ตะนี่ตรงขั้นพี่ว่าอรหัตคนเนี่ยป้องหยอดไปสาธิมะล่ะขันธ์5เต็มยิ่งขึ้นได้บาดีNamo.